သာသနာတော်ကြီး2540ခုနှစ်ကောသာတ္တရ1358ခုနှစ်သာကောင်းလာကဆယ်ရက်နေ့ညကောလင်းမြို့မလွန်ဆန်တို့တင်တော်အဖွဲ့မှကြီးမှုဆင်းရဲခြင်းပါသည်ယကံမင်းဝမင်းကွန်မန္တလေးလေးဌာနတရင်တော်ဝါကနေထိုင်တော်မူကြသည်ယဟန်သာမဏေသူတော်သူလိုက်ဆက်လူခံပုဂ္ဂိုလ်ကောင်းများစွာအာဟာရကိစ္စမကြောင်းကြပဲကန္ဓာဒုရဝိပဿနာဒုရသာသနာတာဝန်နှစ်ရက်အချိန်ကြီးချင်းချံချုပ်ကိုအားထုတ်နိုင်ပါစေဆိုပြီးကောင်းရသောဤသိသံဖြင့်ဤနိဗ္ဗာန်မြောမှန်တန်ကြီးကမဟာတန်ဒုလပုံရမဟောမလွန်ဆွမ်းတန်တော်နှစ်တရားကိုလူတိုင်းရည်စိတ်ကဓမ္မသဘင်ဆင်းရင်ကျင်းပရာဌာနကောလွန်ရွတ်တဆင်ဝင်ဓမ္မယုတ်ဓမ္မကနပြည်များ၌ဟောကြားအပ်သောကုဋ္ဌကနိကေဓမ္မပဒပါဠိတော်၌လာရှိသည့်ဣဿာဂောဓမီဝဋ္ထုတရားလို့တရားဟောသည့်ဓမ္မကတိကကိုရောကဘာတရားဟောနိုင်လဲလို့မင်းရင်ပရိသတ်ရဲ့ကိတ္တဂေါရမီဝတ္ထုလို့မှတ်ပါမှန်ပါဗျာဘာတရားပါလဲ၎င်းကိတ္တဂေါရမီဝတ္ထုဓမ္မကထာတရားကိုကျွမ်းရောက်လာကြသည့်ဓမ္မမာမကံပရိသတ်ပေါင်းများစွာတို့အားဓမ္မဒါနာမပြုသေးမီပရိသတ်ပေါင်းများစွာကလည်းပဲဓမ္မတဝနာကုသိုလ်ကိုမယူကြသေးမီ။အသရိယလတ်တော်ပရိသတ်ရှိခဲ့ဘူးသည့်အတိုင်းဘုရားရှင်ကိုရောမြတ်ကြီးကိုပထမယောသိစွာရှိခိုးကြရအောင်အလုံးပဲလုံးချီးမောရှိခိုးကအယုံယူရိတ်ကြပါအလုံးမလုံးရှိပြီးတော့ထားလိုက်ကြပါတရားဟောတဲ့ပုဂ္ဂိုလ်ကဤဓမ္မဒနာပြင်မောမှနေ၍သို့ဘုရားရှင်ကိုရောမြတ်ကြီးများပြားပြည့်စုံဆန့်ကျင်လာသည့်ဝိသိတ္တရာဂုံတော်တို့ကိုဘောသောတိကျူးသည့်ဝိသိတ္တရာဝန္ဒနာဂါထာဖြင့်ရွတ်ဆုံးပူဇော်သွားသည့်အခါမှာတရားနာပရိသတ်မျိုးသားမျိုးသမီးပေါင်းများစွာကလည်းပဲသောကိုယ်တိုင်အာယုံယူလောက်တတ်ရသောရှိခိုးနေတယ်လို့အာယုံယူလည်းရကြီးညိုတတ်တာပွားများပြီးတော့ထားကြပါပညာဝံပညာဝဗုဒ္ဓသုတဝံသုတဝတုလာသက္ကဝံဗကဝံဘွန်တံဘွန်တံဝန္ဒာမိဘွန်တကောပညာဝံပညာဝဗုဒ္ဓသုတဝံသုတဝတုလာသက္ကဝံဗကဝံဘွန်တံဘွန်တံဝန္ဒာမိဘွန်တကောသုတဝံသုတဝသုတာရှိသောနလူအပေါင်းတို့ထာထောသုတာရှိတော်မူထပါပညာဝံပညာဝံပညာရှိသောနလူအပေါင်းတို့ထာအသုပညာရှိတော်မူထပါဘဂဝံဘဂဝံဘုံတော်ရှိသောသူနလူအပေါင်းတို့ထာအသုဘုံတော်ရှိတော်မူထပါအတုလအတုပဲလောကံတောင်းလို့မင်းလည်းจิตတော်မူတတ်သောဗုဒ္ဓသတ္တညုမြတ်စွာဘုရားဘွန်တံအဘဝန္တံတန်တရာဘဝမဆုံးနိုင်သူနတ်လူအပေါင်းကိုဘွန်တံဘဝန္တံဆုံးသောဘဝရှိသူကိုဘွန်တံဘဝန္တံဖြစ်စေတော်မူတတ်ထသောဘဝတကောဘဝတကောဘဝဆုံးရာနိဗ္ဗုဒ္ဓသောရှိဝစွာရောက်တော်မူပြီးသလားဘဝတံကိုရောတက်ခင်ဘုရားရှင်ကိုဝန္ဒမိရောသိမြတ်လို့ဥနှိမ်ကျုံနေရှိခိုးပါ၏ဝန္ဒမိကိုနှုတ်နှလုံးသုံးပါပြောင်းပြောမှန်ကိုလျော့၍ကရောမြန်လို့လက်အောင်မောကရှေခောဥညောပါဤမြတ်စွာဘုရားမြတ်စွာ
ဘုရားလောနံဝိပဿနာဥပဒေဓမ္မဟောတတေသုတံသုတံတိဧတံတာဧတံတာဝဝသဒနံပန္တိဘုံနေဝထွန်တောက်ပတော်မူသောမြတ်စွာဘုရားလောကီလောက၌လောနံလောနံဘိခာထက်သာကိုလီဝါသမြတ်စွာကိုလီပသန္တံဆက်လောကုံသောသူတို့သည်မဟောတတေမဟာသမုဒ္ဒရာတို့ဥပဇေတံယထာကကြယကုံတကဲ့သောသန္တံသို့အတုသုတံသုတံဘိသုတတေသုတကိုလီဝါသုတမြတ်စွာကိုလီဧသန္တာဧသန္တာရှာကုန်ရှာကုန်သောသူတို့သည်ဩဝကိုရောဖရာတို့၏သာလျံသာသနံသာသနာတော်သောဥပကတာကကြရကုန်၏ဣမေနဝိသိတ္တရဝန္ဒနာနုဘဝေနဤသို့ဖရာမြတ်စွာဆန်းခြင်းများပြပြည့်စုံဝိသိတ္တရကုန်တော်တို့ကိုဘောသောတိจุติဝိသိတ္တရဝန္ဒနာကာထာတကုတိသောအနုဘောကြောင့်သာရဝတရားခေခံစိတ်ကောင်းဝိညာကုံသောတေလူရောစင်ပရိသဘောင်းများစွာတို့သည်ဒုက္ခိတာသံကိုစိတ်နှပြလိုဣစ္ဆာဖြင့်ခြင်းသာကျွံပြသည်ပြီးဆုံးကြကုန်သည်လေးဝန်တို့ပြကြပါစေကုန်တည်းမိဒုက္ခသာဝရစိမ့်ပေါက်ခွဲကြောက်တောင်းလဲတကဲ့သောပြာစေပြောင်းခြင်းဆင်းရဲခြင်းကျင်းကြကုန်လေလေခွန်သူဖြစ်ကြပါစေကုန်တည်းနိဗ္ဗာန်သာနေခြင်းနှင်းကြောက်ခြင်းပေါက်သောခန်းကြောက်မခြင်းဘေးပျောက်ခြင်းကုန်လေလေခွန်သူဖြစ်ကြပါစေကုန်တည်းနိဗ္ဗာန်ကသဝလာလွန်တိန်လေးချမ်းနိုင်သောနွမ်းလင်ရွယ်သောရခြင်းကင်းကြကုန်သည်လေဟောတုဖြစ်ကြပါစေကုန်တည်းဟောတုယခုရသဝတိဝိသိတ္တရဝန္ဒနာကာထာတကုတေသောအနုဘောကြောင့်ကောင်းစွာမတွေ့ကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်တည်းလူလောကလူဘုံလူဘဝတို့ခိတ္တခဏအဲ့တဲ့အဖြစ်နဲ့အနေနဲ့ရောက်ရှိနေကြတော့ဘုန်းကြီးများဘုန်းကြီးတို့အမျိုးသားအမျိုးသမီးများယနေ့ရောက်ရှိနေကြတဲ့လူဘဝမှာလူတို့ရဲ့တက်တန်းပြီးအင်မတန်မှတူတောင်းရလာခဲ့ပါဘူးတက်တန်းနေတူတောင်းလာခြင်းနဲ့အပြတ်အသက်ဇီဝင်ကိုမြန်စွာဖြတ်ချွေးနိုင်တဲ့ယောဂဗေဒဥပအန္တရာအမျိုးမျိုးတွေကလည်းဒီနေ့တနေ့များပြားလျက်ရှိပါတယ်ဒါရမကလူတို့ရဲ့တတန်တို့ယုံနေအမြင်မကဘူးတဲ့အသီးသေးကလည်းပရိသတ်ကြီးတနေ့တဲ့တနေ့ဘာဖြစ်လာလဲညာလဲလာတယ်ညာလဲညာလာခဲ့ကိုမသိသေးလို့သာလဲမသိဘူးလို့ထင်ကြပေမဲ့လို့တနေ့တစ်ချိန်ကတော့ဘုန်းကြီးတို့ပရိသတ်ကြီးဘာပြကြမှာသိကြလဲသိကြရမှာအသိကြပဲဒီနေ့တစ်ချိန်မှာဧကမုဋ္ဌအသက်ဇီဝင်ကိုအပြတ်ချက်ချွေမဲ့နောက်ဆုံးယောဂါဆိုတာလူတိုင်းမှာတစ်ချိန်လာလိမ့်မယ်နော်အေးအဲ့ဒီအချိန်ကြတော့မှကိုယ်မှာကိုယ်ပိုင်ဘာမှမရှိနေလဲမနေရဲ့သေလဲမသေရဲ့ဆိုတဲ့အချိန်မျိုးတွေမဖြစ်ရအောင်အချိန်အခါရှိတော့စောစောစီးစီးကမိမိကိုယ်ကိုထိန်သိမ်းစောင့်ရှောက်ပြီးတော့ကိုအရေးကိုသို့ကိုကိစ္စကိုလုံးနိုင်ကြဖို့အရေးကြီးပါတယ်။တတဝါတို့ရလာကြတဲ့ဘုန်းကြီးတို့တရားဒဂမသူတော်ကောင်းတို့ရရှိနေကြတဲ့
Sikhanda guji di mati me khandala, di me khandala me ye. Di mati jare no. Di me khanda guja gamaro, deni di singba di mele. Di mati jani ragu, di ling me padu tele. Kau le. Padu mama jemu bunyi mele, di jai me di mele. Jadi mati bula lo suro. Sabjilu tira lelu beritai senzaro. Ya dade kanda goga mati dade kanda la bidade kanda. Bidade kanda go ya damaro deni vivu dimere. Adika le vivau miala gebi kule vime kanda go ya dade. Anaga goya me lanjau nika le masong miro demyo de koji sanya babere. Ito adiye. Nimiro sibu lagere kama tadi aswa aslayo swa. Adika balajare kudoka aho aswa aslayo swa. Yani lulo kare kheda kana dadenga yakshi bido nikheja bide. Aswa adwego chi laido parevai. Lemyo leza shibane. Anasi bisi chi jare luran saka damyo. Yinya dham jisi hoksa jwewa chanma jade luran saka dhamyo. Jisi hoksa jwewa chanma ni jade luran saka dhamyo. Chani lukta ni saade. Oseya ni siya madhi masong siya nuangma. Khanda go ko a ayin jiu piro adhamwe wanchao ki siya ni jade luran saka dhamyo. Duranza banamyo. Eri linyu li zare dine chobi, velu danza re yawni dalelo. Koko ko bianji dhafo lobare. Anaji bisi si duranza re ma yawni dala. Yinyata bisi si nijate duranza re ma yawni jadala. Bisi o sanche wa chanare duranza re ma lupye ne dala. Kene lo dene sa me bhi me so khenye nuan bare luran sa re ma do khe ne cha da la lo. Kupo wa ye ache ne ko kurein bhi aung parama lopo ye chi bare. Ye so nya re so ra le bare ta ye achao chi de. Ma bhi so ne so ra ka le achao chi de. Ye achao li ati achao me re ati ati achao ya gane bhi so ba lula khe cha lo. Mimi ya wangje, mimi atan wang, mimi lupi ya lu atan awangu, piyan shibu. Jilai lo binyata bisisi, anasi bisisi, bisi yukta sasa bisongyata. Atan awang nama lupi lo bisongmu ku miwi pongiro paritayi, shibyatau lemma chongbiro. Bawa mibu lewe malu abuno. Kenyanwa malu asasa chute ninja lule ange zine nikwenduabu paritayi malu apa. Yauji nire bawama atika belu aswane gani ngaru beyazan uone pitele. E atika kutuka ahouni gaula jalu. Bizune lu wanje nema do lura pibi. Anaga di asem manayang di bawa lula bain luji bain yaugare chenji seni manayang. Tu balu jaya mele, jawab. Mereka masih normal uta, ada juga kuduga orang luar kebaya. Cuma normal masih zona luar jenah mah luar uta. Di bawah di luar jangan ni, yang tua biji zona tu balu pun mele sura. Lupen ni lengan ni ku nyonjang bin ni ni mikau pangkau saya kau sama kau ni. Siapa lekan ni bonyro mereka ni kuku dari sama kau yang masih zubu. Aum nijame soyeno da kuwa bieno. Da mimiye choyenge no. Mimiye chanamu, mimiye achote yamu, mimi lo aye. Lo laare soyen bongiro barezaye badu piyema yamale. Badu thayma yamale. Mimi gogo mimi thay bayame, mimi gogo mimi sangchao yamale. Wangji ma saya kong tamah kong mei kong sui kong paya asawa ma kong ni bhi suan nai ne. Dede asawa ma kong ni bhi nai ne wangji ni angasi bhe. Ito lu wangji ne yau la jalo aswa na kubo ni jizung ne alwa ne ma jizung chute re alwa.
Adikta bala jare kuduka ahonga ya. Labira kibire betok bama lula kibya. Lukite soga neka kuduka ahonga bala bino. Piedungne wanjene mabiedungne wanjene jare desen. Kuduka ahonga kira ne vira kwaba. Hira kuduka ahonga kaunyare wanjene. Adikta bizo mu aya bizo mu miye bawa me biro. Bapa ni, bapa sa, bapa dua, bapa tui. Kamu kudu ea di mune ma kamu sikwe ma kamu yo ma kamu lengmu de miya la ke me soin. Tapi menere. Kali doma. Yada bongye kayo deda wibe sadi. Yada je kama vada vada wadu ha. Bongye kayo kudu ka ahonge kongya lime. Jarato kutoka ahong ne gong dwa javi soyan. Bhutata eri kutoka ahong gong ne jade vada wadu hapse. Vipe sati nimyo zongne payo paya pya si javave si. Iti ito tata paya mya swati. Aha gong swame pe mingga mulai pape sati. Adikta bala jare kuduka ahong aswa ayah. Lu anwa lemyo adivi mimiro kane yawshi la jabi. Yizong ne wanje ne ma lupye lo. Yizong mu mhi biro bawa mipi. Bala jare kuduka ahong aswa ngu. Besokban kuduka ahong aswa ne masafhe ne. Lime liyo leo bobo sasa ni jame soye. Adikta bala gare kuduka ahon aswaha miwe miwe kuma bala gare. Bevi deyo akau ni ome dhura kodi lalu mero. Tadama ayuwe kongyene kongwa me. Dutiya ayuwe kongyene kongwa me. Datiya ayuwe kongyene kongme. Kongwa re ching bakhe male. Yara pongye kayo dara wibbe sadi. Lada wadu ajien kama bala gare kuduka ahon aswa ni kongya li me. Eri kuzo ka awo aswane kongduare akeima tadawariya piyasime de nimyo zongne piyasime. Mahi no pongiro parizai. Atuwa ke lunga bhaini ka pobira mapa. Kavilo le sora bawa ma si anyo anyaudi atya alladi amyaji kivire mola. Bala gare kuzo ka awo aswane kongyem tadawari parizai bhaasime. Nimyo zongne piyasime. Matama, Pejjati Piyasila. Kutiya, Kuchene Piyasila me Dattiya Bhawava Piyasibiro lale me. Nimiro Chuanchen nare Sivayi Chinyari le Kambuame. Suja Paso Pongiro Degara Kamari. Nare Tamiri Bhawama, Piyasu Aung Sobira Piyasi Amwere Maka, Piyanya Amwere Mbegula. Miyo Pala Kota Chuanne Chinyari ne. Jangan mesti melayu, doa ni doa ni leri. Ibu ni ane jiwa cinta orang tu biru, ngaji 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 jangan jangan ada tempe lalai cara. Biar biasa yang bawa mama cuci buat biru, biar tempe lah. Ngaji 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 cuma cinta le eri biar. Kudukan awak kongwa bi, soalnya pengen lo beri tay. Kongwa bi, alway cari ko aman cint lo lakukan. Beri kano. Kuduka ahong kongdwa bito yin pongyiro paredayi. Mong mong mama diko amman chen lo la jate. Dapatilo le. Kuduka ahong kong lo. Bawa ma lupawa nire kaitile ma lurang si. Lurang. Chaitan yoko sora pongyiro paredayi. Diye che kudari dha. Ko lurea di chamati. Lo yin chete. Chete so bira lo nira kuduka ahong kong lo no paredayi chete. Esa bira di kuduka ahong go sama bivu kuduka ahong kapya yak wabi kuduka ahong kong chod wabi soy. Eri kajanya pongiro paredayi kan ule wabi no. Eri kajama piyansaya bitoye malwero bure. E kuduka ahong kong bitoye kuda juan lare piyanyari le kanduare. Chetho nere siwari le piya yame.
ိကတိလည်းပြည့်စည်လာတဲ့အနိယတံအမှုအကျင့်တွေလည်းပြည့်စည်ပြီးတော့လာခဲ့ပါပြီ။အမှားကိုဘယ်နဲ့ထင်လာ။အမှန်ကိုအမှားထင်လာတဲ့ဒီနေရာမှာဘုန်းကြီးရဲ့တိလက်ရှင်ရဲ့အမျိုးသားရဲ့အမျိုးသမီးရဲ့မပါဘူးနော်။ဘယ်သူရဲ့ဘဝရဲ့ပရိသတ်ကြီးပါရဲ့လား။ဆံပိုင်းဆိုင်ရ။ယရာချင်းခမသတ္တဗတ္တဝါတွေဟာဘုံရဲ့ခံရောကုသိုလ်ကံအဟုံးတွေကုန်ပြီးတော့လာလဲယရာတို့ကုသိုလ်ကံအဟုံးတွေကုန်သွားကြပြီဆိုရင်ဒီသတ္တအဲ့ဒီသတ္တဝါတွေဟာဝိပ္ပဇ္ဇတိနည်းမျိုးစုံနဲ့ပြည့်စည်ကြလိမ့်မယ်ဘရဇာယမန္တလေးရောက်ကြမှာပေါ့မန္တလေးအနောက်မှာကောဝင်ပိုက်ချုပ်အဲ့ဒီဘက်ကနေမန္တလေးမြို့ကြီးကိုကာစီထားတဲ့ကြောက်ကောင်းကြီးရှိတယ်နော်ခုချိန်မှဆိုရင်စင်းနေမြေရေကလည်းထောက်တော့မုံမြေရေကလည်းထောက်ဒုဒ္ဓဝရီမြေကလည်းပဲရေတွေဆင်းလို့တရားဝရီမြေကလည်းရေတွေထောက်ပြီးကြီးနေတဲ့ချိန်မန္တလေးမြို့တာပေါင်းကြီးပေါ်မှာရေမေ့တင်ပြီဆိုတော့မြို့မှာတာဝန်ရှိကြတဲ့ပုဂ္ဂိုလ်တွေနေဆိုင်ညာဆိုင်နဲ့ပဲအိမ်ကျောက်ဤကြီးချပြီးတော့စောင့်နေကြတာဒါဖြစ်မှဆိုလို့တာပေါင်းကြီးကျိုးသွားမှဆိုအဲ့ဒီလိုတတိဝိရိယနဲ့မစောင့်ရှောက်ခဲနဲ့နုံနုံကြကြမတိမ်ပြိမစောင့်ရှောက်ခဲနဲ့မိမိလျော်တော့ပေါ်ပေါ်သားသားနေခဲ့လို့မတော်လို့မြတ်တာကောင်းကြီးကျိုးသွားခဲ့ရင်တမျိုးလုံးပါဖြစ်မဲ့တယ်မလားမြစ်သမားပဲကျိုးသွားပါဖြစ်တာရင်းနေမဲ့ဒုက္ခရောက်မဲ့ရင်းနေခံရဘူးတဲ့ကောလင်းမျိုးနားလဲတယ်နော်ဒုက္ခအကြီးကျယ်ရောက်မဲ့တဲ့အဲ့ဒီအခါကျတော့မှဒုက္ခရောက်တော့မှဆို့လားပိတ်လားလောက်ရပြီဆိုရင်လွယ်ပါမလားဒီသဘောတို့ပဲကုသိုလ်ကံအဟုံကုံသွားမှဘုန်းကြီးတို့ပရိသတ်ကြီးဒုက္ခရောက်မှဗေဒင်မိဟာနတ်မိဟာရေရာချီဟာတောင်းလုံးမြောက်လို့ကြောက်လုံးလို့ဘုန်းကြီးတို့ပရိသတ်ကြီးဖြစ်တာမဟုတ်ဘူးဒီရာကြောင့်ကုသိုလ်ကံအဟုံမကုံမိခင်ပါဒါလာခဲ့တဲ့ကုသိုလ်ကံအဟုံနဲ့ခါမပြဖို့ရမသွားဖို့ကုသိုလ်ကံပေါင်းကြီးတားပေါင်းကြီးမကျိုးဘူးတဲ့သာလို့ရမလဲလို့ဆိုတော့မကြမကြကုသိုလ်ကောင်းမှုတွေကျူတာပြီးပြုပါဝိသဒ္ဓာခြင်းတတဝါတို့သည်ပုံရကြရာကုသိုလ်ကောင်းမှုတွေကိုကျူစားပြီးတော့ပြုကြပါလိမ့်ဝိသဒ္ဓာအဲ့ဒီကုသိုလ်ကောင်းမှုတွေကိုမကြမကြပြုပြီးတော့နေကြတဲ့တတဝါတွေအပြင်ဝဒန္တိတဏိတ္ထာတို့ဘဝစီပင်ရလေကုန်တည်းမခံမနိုင်တဲ့အတိတ်ကပါလာခဲ့တဲ့ကုသိုလ်ကံအဟုတ်ခါပြလို့ရက်သွားမယ်ကုသိုလ်ကံပေါင်းကျိုးကျိုးသွားမယ်ဆိုရင်ခွန်ကြီးတို့ပရိသတ်ကြီးလက်ရှိပြည်ဆောင်နေတာကနေညွန့်ပြစ်ကြသွားမယ်နော်ကိုမျက်စိအောက်တယ်လေပြည်ဆောင်ပြီးတော့နေရာကနေဆင်းရဲနွမ်းပါပြီးဒုက္ခရောက်သွားတာတွေမရှိဘူးလားတသက်မဟုတ်ဘူးဆယ်သက်သာတော့မကုန်ဘူးဆိုတဲ့လူတွေဒီနေ့ဒုက္ခရောက်နေတာတွေကောင်းလည်းမရှိဘူးလားဘာကြောင့်မိသားစုတစ်ခုမှာမိသားစုတစ်ခုမှာကောင်းဆောင်လုပ်နေတဲ့ဖခင်ပုဂ္ဂိုလ်ကအတိတ်ကုသိုလ်ကအဟောဆွမ်းကောင်းတယ်မကြမကြကုသိုလ်ကမှုဟေးပြုတဲ့ဗုဒ္ဓမာကြီးနဲ့သားတွေသမီးတွေကစိတ်ဝင်စားပေါ့ပေါ့နေတော့ကြောက်အဲ့ဒီလိုတရားကခေါဏကုသိုလ်ကအဟောအတိတ်ကလည်းပပိသုတ်ဘာကလည်းဆက်ပြီးဆောင်ရနေတဲ့ကောင်းဆောင်ထုတ်ဖန်းခြင်းပြည့်စည်သွားသူနဲ့တပြိုင်နဲ့ကျန်တဲ့တက္ကမကြီးနဲ့မိသားစုဘာဖြစ်တတ်ပြည့်စည်သွားတတ်တယ်ဒီလိုမဟုတ်လားပြည့်စည်တာတွေကဘုန်းကြီးတို့ပြိဿမရှိဘူးလားကိုမျက်စိအမြင်ပဲဟိုတုန်းကသိချမ်းသာတာဘောခုမှသိရကုန်လားအကြောင်းရှိတယ်နော်ဟေးအဲ့ကျင်တက္ကမကြီးကအတိတ်ကကုသိုလ်ကအောင်လဲပါတယ်ပိဿုပန်ကုသိုလ်လဲမကြမကြသိဘူးလို့သူဆောင်တော့ဒုဒကမာကြီးရဲ့ကုသိုလ်ကအဟောအဆွမ်းကိုဒကမာကြီးရဲ့တိုက်ရှင်နေတော့မိသားစုနှီးပြီးချမ်းသာကြသေးတယ်။အေးဒကမာကြီးလည်းပဲအသက်ခံတာဆွန့်သွားရောဒကမာကြီးမရှိတဲ့နောက်စီးပွားတွေပြတ်သွားကြတာတွေလည်းရှိတာပဲ။မိဘနှစ်ပါးကကုသိုလ်ကောင်းမှုပြုတယ်။ဒုံမိဘနှစ်ပါးတွေရဲ့ကုသိုလ်ကံအဟောအဆွမ်းနဲ့သားများသမီးများစီးပွားချမ်းသာပြီးတော့နေကြ။ဘောဘောသားဘောဘောနဲ့မိဘရဲ့ကုသိုလ်အမွေးနဲ့မထိုင်ကိုယ်တိုင်ကလည်းကောင်းစိတ်မွေးပြီးတော့ကောင်းမှုမကြမ်းမကြမ်းမပြုမေးလျော့နေခဲ့။ဘုန်းကြီးတို့ပရိသတ်ကြီးထုံမိဖနှစ်ပါးကွယ်သွားသည်နောက်သားများသမီးများမကြံရဘူးလား
။ဘာကဲ့သောစည်းစိမ်ကြီးကောများစွာမရှိဘူးလား။ဒါသမီးမြေအချင်းဆက်80စားတော့မကုန်ဟဲ့ဆိုတဲ့အားရနော်။အေးမျက်စိအောက်တင်မဲ့မိဘကွယ်ပြီးပြီးနောက်မကြမ်းပြီ။ဆယ်နှစ်အတွင်းလေးကိုပြည့်စည်ပြီးတော့လက်ရှိမိဘစည်းစိမ်ကြီးစုံပြီးမြို့ပြရောက်သွားတာဒီကောလည်းမရှိဘူးလား။မရှိပါဘူး။မျက်စိမှာပါဒီအဖြစ်တရားဘုန်းကြီးတို့ပြရတဲ့ကိုမျက်စိအောင်တော့ဒါတွေကိုဒုံဘုန်းကြီးတို့လူငယ်တွေညှို့ချသမ်းပါတရိသာသမ်းပါဒါကြောင့်ယတအကျေအခါမှာဘုံရခရကုသောကအဟောဝဲစွန်းနေကုန်မယ်ဇရတို့ကုသောကအဟောအစွန်းနေကုန်သွားကြပြီဆိုရင်တတသတ္တဝါတွေဟာဝိပေသတိပြည့်စည်လိုက်မယ်တဲ့မိသားစုတစ်စုံပါကိုယ်ကလည်းကုသိုလ်ကောင်းမှုကိုပြုတယ်။ကိုယ့်ရဲ့အတိတ်ကံကအားတော့နဲတယ်။ကုသိုလ်ကအဟုန်နဲတယ်။ဆင်းရဲနှွမ်းပါတယ်။မိသားစုထဲမှာသူကြည့်ပြီးတော့ငယ်စဉ်ကတော့ကို့မှာဆင်းရဲရဲ့နဲ့ဘဝကိုရုန်းကန်ရမယ်ထား။ဘုန်းကြီးတို့ပရိသတ်ဆင်းရဲလို့မနှိမ့်ကြဘူးနော်။ရုန်းကန်ရသည်ကမိကောင်းပါကောင်းဆရာကောင်းသမားကောင်းပေါင်းပြီးတော့စိတ်ကလေးကောင်းအောင်ပြင်းတယ်။ကိုယ်စွမ်းနဲ့မြကုသိုလ်ကောင်းမှုကိုမကြမ်းမကြားပြုတယ်။မှန်သောတစ္ဆာတရားလက်တိုက်ကကိုချင်းကိုထိန်းသိမ်းလို့မိယုတ်တိဖာယုတ်တိဆရာသမယုတ်တိညံ့နှုံးပြီးတော့ရှိတဲ့အအားကလေးနဲ့ရုပ်ကံပြီးကုသိုလ်ကိုတက်နေတဲ့မြကြည်ရဲနဲ့လာရကငဲစင်မှာစင်းရဲလို့ထားပရိသတ်ကြီးပိစုပန်အထောက်အပံ့ပြီးတဲ့ထုတ်ကုသိုလ်နဲ့လူလက်ပိုင်းမှာကြီးပွားချမ်းသာသွားတာဒီမရှိဘူးလားဟေးအဲ့ဒီအချိန်ကျတော့ကိုရင်ကပေါက်ပွားတဲ့တာမြင်သမီးများကိုဝန်းကျင်မှာပေါက်ပွားလာတဲ့မြေးများဒီချိန်ဒီကကြတော့ဘုန်းကြီးတို့ပြိတ္တကြီးဘုံကံကြီးမာတဲ့သာသမီလေးတွေလည်းကိုယ့်လက်ဝဲရောက်လာတတ်တယ်ဟုတ်ပါဘူးဆရာမိခင်တိုင်းဖားခင်တိုင်းကကိုယ်ကမွေးတဲ့သာသမီကဘုံကံကြီးမာတဲ့သာသမီတွေမဖြစ်လို့ဘူးလားဟုတ်ပါဘူးသွားတဲ့သာသမီကိုယ့်လက်ဝဲရောက်လာရင်ကိုယ်တန်ခံရမယ်နော်ဟာရလဲအခက်ပြည့်ရလဲမပြည့်နိုင်ဘူးလို့မဟုတ်လားဒီတော့ကိုရင်ကပေါက်ပွားတဲ့သားညွန့်သမီးညွန့်ကောင်းစားဖို့ဆိုတာမိလောင်းဖာလောင်းတွေသတိထားရမယ်ခဲ့။တက်ကြမင်းရဲ့မိခင်ဖြစ်လို့တဲ့မိခင်လောင်းဟာဘုန်းကြီးတို့ပြိတ္တာကြီးဝမ်းမှရောက်လာမဲ့သတိကိန့်ခတ်မဲ့ပါဟာ။လေးကျောင်းပိုင်းကတက်ကြမင်းကိုရခြင်းတော့ရရပါလို့ဤလူထူတောင်းလို့နဲ့ပြီးတာမဟုတ်ဘူး။ဘုံကံကြီးမာတဲ့သာသမီရဲ့မိခင်ဖြစ်ဖို့ရမိခင်ကလည်းပြိတ္တာကြီးဝိတုဒ္ဓိဖြစ်ရတယ်။ဗာဓမခန္ဓာကိုယ်ကိုစင်ကြဲအောင်တဲ့သာသမီထိုးပြီးဆိုတော့နေသိတဲ့အောင်ဘယ်လိုခံရမလဲ။ပြောကြလေအမေတွေကဒီပါတော့ဗျာ။ကိုယ်ပဲခံရမှာပဲမဟုတ်လား။ဟုတ်ပါဗျာ။ဒါကြောင့်မိလောင်းပါလောင်းလောက်ကြမဲ့လူငယ်မောင်မယ်တွေနော်။ဒီတော့သာသုသမီးဆိုရင်ဝယ်မှာပိုက်နေပြီဆိုရင်ဘုန်းကြီးတို့ပြိတ္တာကြီးခါအလည်းခက်ပြည့်အလည်းခက်ဒါကြောင့်ရေသတ္တအကျင့်သတ္တဝါတို့သည်ပုံညာကရကုသိုလ်ကောင်းမှုကိုမကြမကြကြိုးစားပြုကြပါပြီရေသတ္တအရေသတ္တဝါတွေဟာဝါဒံတိတိုးပွားစီပင်ကြနိုင်မယ်ဘဝမှာလင်းရမရရဖြစ်လာပြီလို့ဆိုပြန်တော့လေသာသုသမီးဆိုကကြောက်ရတယ်နော်အဲ့ဒါလေးတွေသတိထားဖို့ဒါကောင်သားမြတ်သမီးကောင်သမီးမြတ်ကိုရင်မာသိကိုမိသားစုမှာရောက်လာဖို့ဆိုတာပရိသတ်ကြီးတစ်ပိုင်းကကိုဘောမှာမူတည်လာတယ်သိကြမင်းရဲ့မိခင်ဟာဒီအတိုင်းအတာနဲ့သားကိုယူရတာပောက်လို့ပဲသာနေထိုင်ပြီးတော့ယူလို့သိကြမင်းတော့ဖွားမယ်တော့မထင်နဲ့ဘုန်းကြီးတို့ပရိသတ်ကြီးဒီတော့ကိုကလည်းပဲကောင်းစဉ်မွေးပြီးတော့ကောင်းမှုပြုပြီးဆိုရင်ကိုယ်အတိုင်းအဝန်းထဲမှာကိုသွေးသားထဲမှာပရိသတ်ကြီးဘုံကံကြီးတဲ့သာသမီကရောက်လာ။အတိုင်းအဝန်းထဲမှာဘုံကံကြီးသူတယောက်ရှိနေရင်သူဘုံကံရှိသူကိုဘုန်းကြီးတို့ပရိသတ်ကြီးမှီပြီးတော့အလုံးပါပစ်ကဲဆန်းလာရတယ်။ဘုံကံရှိတဲ့ပုဂ္ဂိုလ်တယောက်ဘိမရှိနေရင်တဲ့အိမ်လုံးဆန်းလာကြတဲ့ဘုံကံရှိမှတဲ့ကိုတော်တဲ့ကအကြောင်းမှရှိရင်ကျောင်းသားကအလုံးသန္တာရဘုံကနေပါမေထရိယသမလောကကဒိဋ္ဌကဘုံကနေပါမေထရိယသမလောကကဒိဋ္ဌကဆိုတော့ကိုရောအကြောင်းများရောက်လာခဲ့မယ်ဆိုရင်အကြောင်းလုံးငတ်မယ်ဟုတ်လား
ဘုန်းကြီးတို့ပြောခဲ့ဘူးပြီမဟုတ်လားလောကကအိဗံနောက်ပါပိစ္ဆာသမဏခေါ်ပြီးတော့ရှင်သာရိပုတ္တရာကြီးသာဝတိတမျိုးလုံးသုံးလက်ခန္ဓာပါတယ်လေသုံးတစ်စိမှမရဘူးပြီးတော့ကိုရောကြီးကစဉ်းစားတယ်နတ်တွေနဲ့နောက်ချက်သလားမိစ္ဆာတွေနောက်ချက်သလားဒါလည်းမဟုတ်အတိတ်ကများငါသုံးမရအောင်လုပ်ခဲ့လို့လားလို့ကြည့်လိုက်တယ်ဒါလည်းမဟုတ်ဘာကြောင့်မှလဲလို့ကြည့်လိုက်တော့နောက်ကကိုရင်ကပရိသတ်ကြီးအတိတ်တုန်းကအကုသိုလ်ကြီးလာတယ်လားမှန်ပါဗျာသူလည်းဆုံးဝါးဝါမစားရဟောသူ့ခေါ်ပြီးကိုတော်ကြီးရှိကနေသွားတော့အဲ့ဒီကိုရင်ကအကုသိုလ်ဝတ်နဲ့ကိုတော်ကြီးလည်းမရဘူးဗျာဒါဘုန်းကြီးတို့ဘုရားနဲ့တည်းကတကယ်ရှိခဲ့တာလေဒါနဲ့ဘုန်းကြီးစဉ်းစားတယ်အာလောတကဒိဋ္ဌကိုရင်လေးကိုအကုသိုလ်ကောင်းလေးကိုရှင်သာရိပုတ္တရာခေါ်ပြီးတော့ဆုံးကံလံပြဖို့သာဝတိမျိုးတဲသွားလိုက်တာကိုတော်ကြီးတော်ဆုံးတဲ့စိတ်မှမရဘူးဆိုပါလားဒီလိုကိုရင်မျိုးပဇင်းမျိုးများငါတို့နန်းရောက်လာရင်ကိုတော်ကြီးသာရိပုတ္တရာတော်မှမခံနိုင်ရင်တို့ကတော့ညွန့်ပြန်ပါသိကြပြီဟုတ်ဒါကြောင့်စာတင်တိုင်းနှစ်တိုင်းမှာဘုန်းကြီးကပြောရတယ်ကိုတော်တို့เจ้าဘုန်းကြီးတို့လောကကဒိဋ္ဌကိုကြည့်ကြအောင်ကြည့်ကြနော်အေးလောကကဒိဋ္ဌဒုစတင်တိုက်တွေတဲ့ရောက်လာရင်တကြောင်လုံးညွန့်ပြန့်ပြန့်မဲ့သီဝလိလို့ကိုတော်လေးတပါးရောက်လာရင်လည်းတကြောင်လုံးပရိသတ်ကြီးဘာစကားပြောနေတာလဲကံစကားပြောနေတယ်ဘာစကားပြောလဲကံစကားပြောတယ်အေးဘုန်းကကြီးမာတဲ့ပုဂ္ဂိုလ်တရားမိမိအသက်အဝန်းနဲ့မှရောက်လာမယ်ရှိနေမယ်ဆိုရင်အသံအဝံတစ်ခုလုံးတန်တာတဲ့တဲ့ဘုံကံရှားပါအကုသိုလ်ကောင်းများအသံအဝံနဲ့ရောက်လာပြီဆိုရင်တအုံလုံးတမြုံလုံးကိုလည်းသိလည်းဆင်းရဲတတ်တယ်ဒါတော့မိမိမှာဘာမှကိုဆင်းရဲစရာတွေအများကြီးကျုံလာစိတ်ဆင်းရဲစရာတွေကျုံလာပြီငါလုပ်ငန်းကိန်းကန်းကလည်းအရင်လိုမဟုတ်ချင်အိမ်မှာရှိနေတဲ့ယရဏတော်အကောင်းအထည်နဲ့ထွက်လာပြီဆိုရင်ဘုန်းကြီးတို့ပရိသတ်ကြီးသတိထားတော့နော်ဘာဖြစ်လာကံနေလာကုသိုလ်ကံအဟုန်နေဘာဖြစ်လာလဲကျလာပြီတဲ့အဲ့ဒီခါသတိထားကုသိုလ်ကံအဟုန်နေပြက်ပြီးခါကျိုးပြီးတော့သွားကံမှာပြန်ဆက်ရမယ်ဆိုရင်ဘာရလဲမလွယ်ဘူးတဲ့စီးပွားကြီးကြာကြတဲ့ပုံကိုယ်တွေဒီဘဝရဲ့တစ်ချက်ဥလည်သွားရင်ပြန်မဖို့မရပါဘူး။အဲ့ဒီတည်းဆိုတဲ့ကံပိုင်းကဒါကြောင့်ပုဗ္ဗောသသမနေရဘူး။ကုသိုလ်ကံအဟုန်ကောင်းပြီးတော့နေချရင်တော့လုံတိုင်းဖြစ်ကြံစီတိုင်းဖြစ်ကြတယ်ဆောင်ရွက်တိုင်းအောင်မြင်ကြတယ်။ကုသိုလ်ကံအဟုန်နဲ့နည်းလာပြီဆိုရင်လုံတယ်မြတ်မဖြစ်ပါဘူး။မဖြစ်ဘူးတဲ့ပြည့်စည်သွား။အဲ့ဒီခါကျတော့အလုကမဖြစ်တော့ဘုန်းကြီးတို့ပရိသတ်ကြီးဘာဖြစ်လားစိတ်ကညစ်လာစိတ်ကညစ်လာပြီဆိုကနေကဘာတွေလုပ်တော့မလဲကောင်းတာလုပ်မဲ့ထင်လားမကောင်းမှလုပ်တဲ့ထင်လားဒါတွေစိတ်ညစ်ရင်ဘာလုပ်လဲဘာတွေလုပ်အရက်တော့တာပဲမဟုတ်လားစိတ်ညစ်လို့အရက်တော့တော့ဘုန်းကြီးတို့ပရိသတ်ကြီးစိတ်ညစ်ပြေရောလားဆိုတော့ပူညစ်တာတော့လူဝန်ကျင်ကလက်မခံနဲ့เออกูชินทีละกูผ่องแยกพี่တော့ဒီအတေရက်တောက်သွားပြီဆိုခနဲ့ကဒီလူပိုနှိမ့်တော့ဘိုးကြတော့မယ်เนาะဘိုးပြီးတော့ဆင်းရဲတော့မယ်ဘိုးပြီးတော့ဒုက္ခရောက်တော့မယ်တဲ့ပိုးပို့ပြီးတော့ပရိသတ်ကြီးနစ်ဝင်သွားမယ်အဲ့ဒါသူညာကကိုနစ်တာဘသူကြောင့်ဘဝကြောင့်လို့မတွတ်နဲ့အဓိကဘသူလဲကိုကောင်းစားခြင်းရင်ကိုထိမ့်ပါเออกุบวะกูซ้องซ้องเนี่ยนิชินิปะสิภิซุ่นเนี่ยเนาะขันแย่ลุบบ่บ่ฮู้ล่ะครับๆดูซิ้นแย่มาแล้วกูซิ้นแย่กูไม่จ้องเนี่ยกูอ่ะกูลุบบ่กูช้ามากูรู้จริงแหละกูก็ไม่รู้ครับกูอ่ะกูลุบบ่ปริศาจนี่ด่ากูไปโรงงานนี่เนาะครับๆเออชี้ลูกจี้นี่ပြောได้สกาลนี้ตะค้อนตาเนี่ยตะมี้เนี่ยนี้เนี่ยซี้บ่ช่าโลซี้บ่อุตส่าห์นี่ขึ้นโลอายวันตาเนี่ยตาดิตะมี้นี่เมียดิก็บ่ဘွားဒီနေ့သားတို့တမီးတော့ဟောစိဘွားရှာတာပူရှာနေများတယ်ဘိုးရဲ့ဘွားရဲ့အမေရဲ့အဖေရဲ့လို့ပြောလိုက်တော့ကြားရတဲ့ဘိုးဘွားတွေမိဘတွေကပြုံးပြီးတော့ဟဲ့ငါသားငါတမီးငါမေးစိဘွားတက်လာရင်ဘာလုပ်တော့ခိုက်ဘုသူလုံးခဲ့နော်ပြောဘူးလားသိအတိတ်ပဲရှိတဲ့တရားပရိသတ်မယားသေးသောစီစဉ်ရဖို့ရရှိသောစီစဉ်နေခိုင်းပါဖို့တို့တက်ဖို့အထောက်အပံ့ပေးနိုင်တာပရိသတ်ရေပါလေ။ကောင်းပါ။ကောင်းဟုတ်တဲ့ကုသိုလ်မဟုတ်လား
မကြမကြအဲ့ဒီကုသိုလ်ကောင်းမှုတွေပြုကြကောင်းမှုတွေပြုကြပါမှာကောင်းရိုးတွေဆက်လက်ပြီးတော့ဖြစ်ကြမယ်ကောင်းမှုပြုဖို့ဆိုတာလဲကောင်းစိတ်တွေဖြစ်အောင်ကြိုးစားပြီးထိရမယ်နော်စိတ်ဆိုတာလဲတဲ့လေးနာရီကောင်းစိတ်နဲ့မကောင်းစိတ်ပရိသတ်ရေပဲစိတ်ကံများဖြစ်ပေါ်လာတဲ့မကောင်းစိတ်အလိုလိုက်အကြိုက်ပေးပြီးတော့လောက်ကြမယ်ဆိုရင်ကောင်းနိုင်မှမလားအမြဲတမ်းကောင်းစိတ်ဟာဝင်နေတာမဟုတ်ဘူးနော်တစ္ဆတစ္ဆချင်းနဲ့ပရိသတ်ကြီးကောင်းအောင်ကောင်းအောင်ထိုင်ရပြီးတော့ဘုန်းကြီးတို့ပြောချင်တာကတော့အတိတ်ကပါလာခဲ့တဲ့ကုသိုလ်ကံအဟုန်လေးတွေဘုန်းကြီးတို့ပရိသတ်ကြီးမကုန်ရပါစေနဲ့ကုန်သွားမှပြန်ဆက်ရမယ်ဆိုရင်အတက်ခတ်တယ်နော်အဲ့ဒါသတိထားဖို့ဒီတော့ရှင်းလူကြီးတွေပြောတဲ့ဟာသကံစကလုံးလေးပေါ့လေဘာပြောလဲဆိုတော့လူများနဲ့ကံကောင်းနေပြီဆိုရင်လုံတန်းဖြစ်တယ်အောင်မြင်ရကံမြန်ကောင်းနေပြီဆိုရင်လမ်းသွားရင်းနဲ့ခလုတ်တိုင်းမှောက်လဲတာတော့ပြန်အထမှာဒုငွေ၅ချက်ကပ်ပါသေးတယ်ပရိသတ်ကြီးလမ်းသွားရင်ခလုတ်တိုင်းမှောက်လဲတာကံကောင်းလို့ပြန်ထရင်ဗါတဲ့လေကံမြန်ကောင်းပြီဆိုရင်ဒီလိုလာတာကံကုန်လို့ကံဆိုးပြီဆိုရင်ဘုန်းကြီးတို့ပြိတ္တာကြီးလမ်းသွားရင်မှောက်လဲတဲ့ဒုပြည့်ယုံနေမဟုတ်ဘူးတဲ့ဒါကြောင့်လဲပြည့်နှစ်ခုလဲကွဲတကူလုံးတွေးချင်းချင်းရဲရောတဲ့လူများပေါင်းရမယ်ဆိုရင်ပြိတ္တာကြီးကံကိုကြည့်ပေါင်းပါကျေလူကြီးတွေအတုံးလူပေါင်းရင်ဘာကြည့်ပေါင်းရမလဲပစ္စည်းမကြည့်နဲ့ဂုံဘကသနာဒီလူကကံဘလောက်အတိုင်းသာရှိတယ်ပြီးတော့ဖခင်ရဲ့သားတော်သမီးတွေကမ္မဝါဒီတွေဆိုဘုန်းကြီးတို့ပြိတ္တာသူလုံနေတာကောင်းကံလားမကောင်းကံလားသူပြောဆိုနေတဲ့အသံလေးပြီးကောင်းကံလားမကောင်းကံလားသူအတွေ့အခေါ်တွေဒီကောင်းတော့အတွေ့ခေါ်လားမတွေ့ခေါ်လားကြည့်ရမလို့ပါဗျာဘာသာရေးအနှစ်သာရဒါပဲပြိတ္တာဟုတ်ဟိုအိစ္ဆာဒုက္ခအနတ္တမဉ္ဇဉ်ဘုံညာသောတာပန်သက္ကရာကံထားလိုက်ဦးအများကြီးအဆင့်နေရှိသေးတယ်နော်အခုကအောက်ပိုင်းအဆင့်ကကိုဘုန်းကြီးတို့ပြိသတ်ကြီးနားလဲတာလားမလဲတာလားမလဲချင်အောင်ဆောင်တာလားတော့မသိဘူးဒီတော့ဘာဖြစ်လာသလဲဆိုတော့အညွန့်ကမကျိုးသင့်မဲနဲ့ငငယ်နဲ့ကျိုးသွားတာတွေလည်းအများကြီးနော်ဟုတ်ပါဘူးဗျာဧကံပိုင်းဆိုင်ရာနဲ့ကြည့်ပြီးတော့လူကိုပေါင်းရသင်ရမယ်တဲ့ဆိုရပါစို့ကိုလူဟာအကုသိုလ်ကံအဟုန်းအားကောင်းလာကုသိုလ်ကံအဟုန်းကောင်းတော့ကောင်းနေတော့ကတော့သူကောင်းတာနေထွက်နေတာပဲကောင်းတာလုပ်တယ်ကောင်းတာကြံတယ်လုံတန်းဖြစ်တယ်ကုသိုလ်ကံအဟုန်းနေဂုံပြီဆိုတော့သူ့အသံနေတာလဲကောင်းလေလားမှန်ပါဗျာသူ့ရဲ့အတွေ့အခေါ်တွေကကောမှန်ပါဗျာအလုံးအတိုင်းနေကကောမှန်ပါဗျာမရှိဘူးတဲ့စိတ်ဓာတ်ဒီလဲပြည့်စည်လာတယ်လူလဲပြည့်စည်လာတယ်အဲ့ဒီလိုလူမျိုးကိုကိုကကောင်းနေခင်ပြီးဆက်ပေါင်းလို့အေးကုသိုလ်ကံအဟုန်လေးသူရှိတော့တော့မတ်နေဦးမယ်နော်ကုသိုလ်ကံအဟုန်လေးကုန်ပြီဆိုရင်ပုစုပတ်သက်ဖြစ်မယ်ပြိတ္တကြီးမှန်ပါဗျအဲ့ဒီအခါကျတော့သူနဲ့ပေါင်းတဲ့ကိုလည်းပဲပြိတ္တကြီးကုသိုလ်ကံအဟုန်ကောင်းတော့အငွေ့ရသက်ကလေးတော့ခံမို့တာပြက်တာဒါကြောင့်ရှင်းလူကြီးတွေပြောတဲ့သကလုံးလေးတွေကသိတိပဲရှိတယ်ရှင်းတော့ကဘိုးတွေဘွားတွေကစာတတ်ပေတတ်တွေဆိုတော့စာပေနဲ့ရောအတွေ့အကြုံနဲ့ရောခံစားချက်နဲ့ရောပြောခဲ့တဲ့သကလုံးလေးတွေနော်လမ်းသွားရင်ကြည့်သွားတဲ့အကုသိုလ်ကောင်းကိုအကောင်းကျင်သင်စားပြီးတော့အမြင်မှပြီသူနဲ့ပါသွားလို့သူကသေဘေးဆိုင်မယ်ဆိုရင်အေးလမ်းကြတော့သူကတော့သေရောတဲ့သူ့ပေါင်းမိတာနဲ့ကိုယ်ခြေလေးလက်ကလေးတော့အနည်းဆုံးကျိုးသွားတာပဲအဲ့ဒါဘာဖြစ်လို့လဲကုသိုလ်ကံအဟုန်ကုန်တဲ့သူနဲ့ပေါင်းပြီလို့ဒီလိုမဟုတ်လားဒါကြောင့်ဘုရားကအပေါင်းအသင်ကြည့်ပါဦးနဲ့နဗသေပါပတိမိတ်တေနဗသေပုရိသဓမ္မေပသေဓမ္မိတ်တေကလယာနေပသေတံပုရိသုတ်ဓမ္မေမိတ်ကောင်းဆွေကောင်းကြည့်ပေါင်းဆိုတာကပရိသတ်ရဲ့စိတ်ဓာတ်ကလည်းညံ့တယ်အပြောအဆိုကလည်းကိုယ်အမူအရာအကျင့်တွေကလည်းအဲ့ဒီညံ့တာကိုကိုယ်ကသွားပေါင်းရင်ကိုယ်ဘာဖြစ်မှတည်းလဲဘာဖြစ်မှာပါဗျာဒါရှင်းရှင်းလေးပဲဘုန်းကြီးတို့ပရိသတ်ကြီးတကလုံးကနော်သိကြကလည်းမြင်မြတ်တဲ့အပြောအဆိုကလည်းနူးညံ့သိမ့်မွေ့တဲ့ကိုယ်အကျင့်အမူအရာတွေကလည်းကောင်းမြတ်တယ်ဆိုရင်ဒီလိုပါတော့ဟုတ်ပါဘူးကောင်းတဲ့လူနဲ့ပေါင်းပါပေါင်းပါပါဗျာကောင်းပါပဲကိုယ်လည်းပဲဘယ်ဟာကကြည့်လို့မကောင်းတာလဲဘုန်းကြီးတို့ပြိတ္တာပေါင်းပြီမယ်ကောင်းတာလဲပေါင်းပြီမယ်ပေါ့ဗျာနော်ဟ
်ပါဗျာဒါကမကောင်းတာနဲ့ပေါင်းလို့ကိုဘာဖြစ်ခဲ့တယ်နဲ့ကောင်းတာနဲ့ပေါင်းလို့ကိုဘာဖြစ်တယ်နဲ့ဆိုတာဘုန်းကြီးတို့ပရိသတ်ကဘုန်းကြီးတို့လည်းအတွေ့အကြုံတွေရှိပါတယ်ဒါကံပိုင်းဆိုင်ရာဒီတော့အဲ့ဒီကံပိုင်းဆိုင်ရာမှာအမြဲတမ်းဘုန်းကြီးတို့တရားဓမ္မတွေလိုချင်တာကပစ္စည်းဥစ္စာပြည့်စုံခြင်းနဲ့လူတို့ကလူတို့အသောအဆောင်လူတို့ရဲ့ဒါနတွေပြည့်စုံချမ်းသာပြီးတော့မနေခြင်းဘူးလားမေးပြည့်စုံခြင်းလို့နေမနာညာမနာရှာတာပဲမဟုတ်လားရှာကြပြီမဲ့လို့ကုသိုလ်ကံအဟုန်လေးတွေကောင်းမှဖြစ်မယ်ကုသိုလ်ကံအဟုန်လေးကောင်းလို့အတိတ်ကကုသိုလ်ကံအဟုန်ကောင်းလို့လည်းချမ်းသာတဲ့အမျိုးလူဖြစ်တကချမ်းသာတဲ့အမျိုးမှမိကောင်းပါကောင်းဆရာကောင်းသမားကောင်းလို့အဆုံးမကောင်းတွေရပြီးတော့ကောင်းစိတ်ဝေကောင်းတာပြောကောင်းမှုတွေကြိုးစားပြုကြပြန်တော့ဘုန်းကြီးတို့ပါရသတ်ကြီးဆက်လက်ပြီးတော့မထိန်နိုင်ဘူးလားထိန်နိုင်သွားတယ်နော်ဒါကောင်းမှုဆက်ပေးတာအဟုန်မပြတ်အောင်ဆက်ပေးတာအေးအဲ့ဒီလိုမှမဟုတ်ဘဲနဲ့ကောင်းမှုကုသိုလ်ကအဟုန်မဆက်ဘဲနဲ့ခါပြပြီးတော့ရပ်သွားကြပြီလို့ဆိုရင်ပြည်စုံရာကနေဂျွန်ပြစ်ကြတာတွေမရှိဘူးလားရှိတာနော်ကိုအဲ့ဒီလိုမကြနိုင်ရင်တိတ်မကြသခင်ထိတ်တာမသိမနဲ့ပြည့်စုံမမိကိုလုံးချင်အောင်လုံးမယ်ဆိုလုံးပေါ်ခံစရာကြီးဘူးခံမလဲကိုခံပေါ်ဘုန်းကြီးတို့ခံရတာမှမဟုတ်ပဲနော်ဘုန်းကြီးတို့လည်းမခံချင်ရင်ကိုယ့်ဟာကိုလုံးပေါ်ဘုန်းကြီးတို့ပရိသတ်လည်းပဲအဲ့ဒီလိုတန်းနေမခံချင်ဘူးဆိုရင်ကိုယ့်ဟာကိုထိမ့်ပေါ်မဟုတ်လားအေးဒါကြောင့်ရေသတ္တကျေသတ္တဝါတို့သည်ပုံညာကရကုသိုလ်ကောင်းမှုတွေမကြမကြပြုကြပါပဲလေသတ္တအဲ့ဒီကုသိုလ်ကောင်းမှုတွေမကြမကြအတိတ်ကပါလာခဲ့တဲ့ကုသိုလ်ကဟုံးနေခါပြမရအောင်ကုသိုလ်ကံပေါင်းတာရိုးတွေမကျိုးအောင်ကျိုးစားပြီးတော့ဆောင်ရွက်နေကြတဲ့ကုသိုလ်တွေပြုနေကြတဲ့သတ္တဝါတွေအားဖြင့်ဘောဓံတိတဏိတခြားသီပင်တို့ပွား၍နေကြလေကုန်တတိကပါတဲ့ကုသိုလ်ကံအဟုန်နဲ့လို့ချင်းရတဲ့အမျိုးမှလူပြည့်သည်ဌာမိကောင်းပါကောင်းဆရာကောင်းသမားကောင်းမိကောင်းဆွေကောင်းတွေပေါင်းပြီးတော့ဘုန်းကြီးတို့ပရိသတ်ရဲ့ကုသိုလ်ကောင်းမှုလေးတွေပြုနေကြတာမရှိဘူးလားကိုယ်တိုင်လည်းခံစားချက်တွေ့ကြုံရှိတဲ့ပုဂ္ဂိုလ်တွေပါကြအောင်မှာပါနော်ငယ်စဉ်ကချင်းရပြီမဲ့လို့မိကောင်းပါကောင်းဆရာကောင်းသမားကောင်းတို့ရဲ့ဆုံးမကောင်းတွေလိုက်နာစိတ်ကိုယ်လည်းပြင်းနှုတ်ကိုယ်လည်းပြင်းကိုယ်လည်းပြင်းပြီးတော့ထိမ့်သိမ့်ပြီးအချိန်မီပရိသတ်ကြီးထိမ့်မှပြီးတော့ကုသိုလ်တွေကြိုးစားပြီးပြုစုလာကြတော့တဇမိအောက်ကရေအိုးသည်တပေါက်ချင်းကြကြတော့ဘာဖြစ်လဲရှိပါဦးပါဗျာအတိတ်ကကုသိုလ်ကအဟုန်နေဦးတော့ပိဿုပံကုသိုလ်ကအဟုန်ပြင်းစွာကောင်းအောင်ကြိုးစားပြီးဆောင်ရွက်လာတော့ငယ်စဉ်မှဆင်းရဲသည်ထားစုလာခဲ့တဲ့ကုသိုလ်ကအဟုန်အစွမ်းနဲ့အတိတ်ကကုသိုလ်ကအဟုန်နေနေနဲ့ပေါင်းစပ်ပြီးတော့လူလပိုင်းမှာချမ်းသာလာကြတာတွေမရှိဘူးလားဟုတ်ပါရဲ့အေးလူလပိုင်းမှာလည်းမချမ်းသာသေးရင်သူ့ဆောင်ပြီးတော့လာကြပြီဆိုတော့လူကြီးပိုင်းမှာချမ်းသာနေတာတွေကဟုတ်ပါရဲ့အေးငယ်စဉ်ကတော့ချမ်းသာတဲ့အတိတ်ကအဟုန်နဲ့ကြီးစွာကြတော့ဆင်းရဲနွမ်းမပြီးတော့လမ်းပေးရောက်သွားကြတာတွေကမရှိဘူးလားဟုတ်ပါရဲ့ကိုဝန်းကျင်ထဲမှာအများကြီးတော့ဒီတော့ကောင်းမှုကုသိုလ်တွေတပည့်တော်တို့မကြမကြပြုခြင်းပါပဲဖရဘယ်လိုပြုရမှာလဲလို့မေးတော့တေတိယမိသသံဃေဝပုဂ္ဂလေအတ္တိသုဝမတရိပိတ္တိသာပြေသောဇိတံမိပါတရိတေတိယမိဇိတိဖရ၌၎င်းသံဃေဝသံဃာ၌၎င်းပုဂ္ဂလေဝပုဂ္ဂိုလ်၌၎င်းအတ္တိသီသုဝဧသေ၌၎င်းမာတရိအမေနိုင်၎င်းပိတရိအဖေနိုင်၎င်းအထောစိတ္တမိမာတရိအမျိုးရမအသက်ဒိဋ္ဌကုံဝါကြီးမသည်အကိုအမသာကြီးပါထွေးတော်ကြီးတော်လေဆိုရဲပုဂ္ဂိုလ်တွေနိုင်တော်၎င်းနဲ့ကုသိုလ်ပြုရမယ်ဌာနပရိသတ်ရေခုနှစ်ဌာနပါဘယ်နှဌာနလဲအမြတ်ဆုံးဖြစ်သောဖယားမို့ထိတ်ဆုံးမှထားခဲ့ပေမဲ့ကုသိုလ်ပြုရခုနှစ်ဌာနမှာဗဒနာအကျဆုံးယူဝမှာကတော့နံပါတ်1ဟာပရိသတ်ကြီးအမေပဲပရိသတ်ကြီးမှန်ပါဗျာကုသိုလ်ပြုရမယ်ဌာနမှာနံပါတ်1ကပါဠိတော်ကတော့ဖယားဆိုပြီးတော့အများဆုံးထားတယ်နော်ကံပိုင်းဆိုင်ရာယူကြပြီဆိုတော့တကယ်တမ်းယူဝမှာနံပါတ်1ကအမေပါဗျာဘာဖြစ်လို့အမေကိုကုသိုလ်ပြုရမယ်ဌာနမှာဖယားတဲ့ကြော်ပြီးတော့ထိတ်ဆုံးကယူခဲ့ရတော့လို့ဆိုတော့
ဘုန်းကြီးတို့ပရိသတ်ကြီးဘဝမှာကိုယ့်ကိုအသက်ပေးပြီးတော့မွေးခဲ့တာဘယ်လိုလဲမသိပါဘူးဗျာ။ဒါကြောင့်လောကကြီးမှာဖြစ်စရာအကောင်းဆုံးနဲ့မြန်နိုးစရာအကောင်းဆုံးတန်ဖိုးအရှိဆုံးဟာဘုန်းကြီးတို့ပရိသတ်ကြီးအမေပဲဗျာနော်ပါပါဗျာ။ဒါဖြစ်လို့အမေကိုမြတ်တို့ကတန်ဖိုးထားရတယ်လို့ဆိုတော့လူလောကထဲကိုလူဖြစ်အောင်ကိုယ့်ကိုကြောကြောမောမောချမ်းချမ်းသာသာမွေးဖွားပေးကြတာဘယ်လိုလဲ။ပါပါဗျာ။ပြီးတော့လောကကြီးမှာဖြစ်စရာအကောင်းဆုံးတော့အမေကိုကိုယ်ကမှမဖြစ်ဘူးလို့ဖြစ်ပါလေ။ပါပါဗျာ။ပြီးတော့မိခင်များသာမွေးဖို့တဲ့အမေများသိပါတယ်။ကိုယ်ကလည်းဆွဲလာရောက်လို့သားများမွေးဖွားတော့မယ်ဆိုတော့မိခင်ရဲ့နှလုံးသားတွေလှုပ်ရှားချပြီးတော့စိတ်ထဲမှာထိတ်ထိတ်ကြပြားကြီးခံစားချက်တွေပေါ်လာပြီနော်ချောချောမောမောမှာမွေးဖွားနိုင်မလားမွေးဖွားရင်ကလေးများသေးမလားငါးများသေးမလားသားမှာအသက်ရှင်မလားငါးမှာအသက်ရှင်မလားနှစ်ဦးသလုံးများသေးမလားနှစ်ဦးသလုံးများသက်ရှင်မလားကလေးသေးငါးပဲနေမလားငါးသေးကလေးပဲကြံ့ရစ်မလားဆိုတာဒါရလေဒီနေ့တုံးကပြဆောင်ထိုးတယ်ပဲထိုးတယ်သင်္ချိုင်းပြဆောင်ထိုးတယ်ဒါမိခင်နေကိုယ်တွင်းနေပါပါဘုန်းကြီးတို့ကတော့ကိုယ်တွင်းမဟုတ်တော့ထားပြီးတော့အသက်ပြီးပြီးတော့မွေးခဲ့တဲ့အမေဘုန်းကြီးတို့ပြိဿကြီးကိုမချစ်ဘယ်သူချစ်မှာလဲကိုမမယူသေးကိုမမမြတ်လို့ရင်တကယ်တမ်းကိုချစ်စရာမကောင်းဘူးလားလို့ဆိုတော့တန်ဖို့လည်းရှိတယ်နောက်တစ်ခုရှိသေးတယ်ကိုကအသက်ပြီးပြီးတော့မွေးခဲ့ရတဲ့သာသမီတွေမရှိဘူးလားကိုယ်ကအသက်ပြီးပြီးတော့မွေးခဲ့ရတဲ့သာသမီမရှိဘူးလားမေးမိခင်လေးဖြစ်တာပဲကိုယ်ကအသက်ပြီးပြီးတော့မွေးခဲ့တဲ့အမေမရှိရဘူးလားဆိုတော့ဖြစ်ရပါပဲဒါဖြင့်ဘုန်းကြီးတို့ပါရိသတ်ရေကိုယ်အသက်ပြီးပြီးတော့မွေးခဲ့တဲ့အမေနဲ့ကိုယ်ကအသက်ပြီးပြီးတော့မွေးလိုက်ရတဲ့သာသမီတွေဘယ်သူပိုချေးရမလဲမိခင်ပိုချေးပါဗျာဘယ်သူပိုချင်းနေသလဲသာသမီချင်းကြပါဗျာခွန်ကြီးတို့ပရိသတ်အချစ်လွဲနေတယ်နော်အမေရေအချစ်လွဲနေတယ်နော်ပရိသတ်ကိုယ်ကအသက်ပြီးပြီးတော့မွေးရတဲ့သာသမီနဲ့ကိုယ်ကအသက်ပြီးပြီးတော့မွေးခဲ့တဲ့အမေတဲ့ပရိသတ်ရေဘသူကိုပိုချေးကြရမှာလဲမွေးရတဲ့အမေကိုပိုချေးရမယ်ဒါသိလို့လဲတဲ့ဗျာမာတိမာတာပိတရောမာတာပိတရောအမေနဲ့ဖေဟာဗျမာတိဗျမာကြီးလို့တူတယ်မေတ္တာတွေကြီးတယ်တဲ့အမေတိုင်းနားလည်ပါတယ်ဒီမေတ္တာတွေကိုယ်တိုင်အမေဖြစ်နေတာကိုနားမလည်ကြအောင်ဆောင်းနေတာဒုပိသကဒါဘုန်းကြီးတို့မေးတယ်နော်ဒါတော့ဘုန်းကြီးတို့ပရိသတ်ကမေးမယ်ရှင်မယားကမိဘမေတ္တာတွေတန်ဖိုးထားတော့ရှင်မယားကဘယ်လောက်သိလဲမေးစရာလိုတယ်နော်ဘုန်းကြီးတို့ငယ်စဉ်တုန်းကတော့နားမလည်ဘူးကိုရင်ဘဝမှာလေခနဲ့သုံးနှစ်သားတော့မန္တလေးစတင်သားဘဝဒါကြောင့်ဘုန်းကြီးကကိုရင်နေသတင်းရတရားဝဲရှိတယ်ကျုံတော့မှာသာဝီဆိုတော့ကြီးဥညိရတယ်အဲဒါမင်းတို့နောက်လာခြင်းမလာနိုင်မှာမင်းတို့တောင်နိုင်ငံကျော်ကဘာကျော်ကြီးတရားဘဝသွားခြင်းဥစဉ်နေလက်ဆွဲလိုက်သွားဆိုတော့တရားဘဝဆိုတာဘယ်လိုမှမသိတာမဟုတ်ဘူးသွားရပြောတာပဲဆိုဥစဉ်နေလက်ဆွဲကိုရင်ငယ်တွေပါသွားတာကိုကျုံတော့လေးဘက်လေးတံကိုပြေးပြီးတော့နိုင်စဉ်လောက်ကနေကအတန်ကြာရအဲ့ဒီရောက်ကတော့ဘာဟောတယ်လဲလို့ဆိုတော့မိဘကုံကြီးတရားဟောတာပြိဿိုက်ပါအဲ့ဒီမိဘကုံကြီးတရားဟောတော့အဲ့ဒီမှာကတော့လင်္ကာလေးချပေးတာဘုန်းကြီးတို့ဒီလင်္ကာလေးပေးဖို့ပါတယ်ပြိဿိုက်ရေဆိုလိုက်သမ္မာယေတုမြေတုလေတုပမာယေတုမြေတုလေတုပမာမိဘနှစ်ပါးလုံကျွေးရချာယဟန်ပြည့်စေလူပြည့်စေကွယ်မိဘနှစ်ပါးလုံကျွေးသင်ပါတယ်ယေတုမြေတုလေတုပမာနှစ်ပါးလုံကျွေးရချာယဟန်ဖြစ်စေလူဖြစ်စေကွယ်မိဘနှစ်ပါးလုံကျွေးသင်ပါတယ်သုကြည်သမားယေတုမြေတုလေတုဗမာမိဘနှစ်ပါးလုံက
ွေရရှာယဟန်ပြည့်စေလူပြည့်စေကွယ်နိဗ္ဗာန်ပါလုံးကျွေးသင်ပါတယ်နောက်တစ်ခေါက်ယေတုမြေတုလေတုဗမာနိဗ္ဗာန်ပါလုံးကျွေးရရှာယဟန်ပြည့်စေလူပြည့်စေကွယ်နိဗ္ဗာန်ပါလုံးကျွေးသင်ပါတယ်အေးဘုန်းကြီးတို့အဲ့ဒီလင်းကလွန်ခဲ့တဲ့အနည်း30ကျော်40နိဗ္ဗာန်ကနေ30ကျော်ပြီနော်ဒီလင်းကလေးရတယ်အဲ့ဒီမှာဆရာကပါဠိတော်တစ်ပိုက်လေးကျွတ်တယ်တရားကြီးညားတဲ့ထဲကဘုန်းကြီးတို့ဒီအချက်ကလေးနဲ့ကျက်တာဘုန်းကြီးတို့နှလုံးသားကိုသူ့ပြီးတော့ကြိုင်ခဲ့မာတုပဋ္ဌာနာကုသလောဣဒဝိပါကောမတုပဋ္ဌာနာကုသလောအမေကိုလှုပ်ကျွေးပြုစုသဖြင့်ရရှိရသောကုသိုလ်တွေဟာဣဒဝိပါကောအနာဂတ်ဘဝမဆောင်ဒီဘဝမှာလည်းငင်းအကျိုးပေးပါ၏ပရိသတ်ကြီးပါဠိတော်လာတဲ့စကားလေးကအမေကိုလှုပ်ကျွေးပြုစုသဖြင့်ရရှိရသောကုသိုလ်တွေဟာအနာဂတ်ဘဝမဆောင်ဘူးတဲ့ဒါနဲ့လေဒီဘဝကိုလည်းငင်းကျိုးပေးတယ်ဘုန်းကြီးတို့အနာဂတ်ဆိုတာကဘုန်းကြီးတို့ပြိဿကြီးဒီဘဝမဆင်းရဲဘူးရေးကြည့်တယ်မှန်ပါပါဘယ်လိုမို့လားမှန်ပါပါဒီဘဝကိုဆင်းရဲစိတ်ဆင်းရဲနဲ့မပြည့်မစုံနဲ့အဆုံးမသတ်ဖို့အရေးကြီးတယ်မပြည့်မစုံနေရမယ်ဆိုရင်စိတ်ကလည်းအများဆုံးပြည့်စည်သွားနိုင်တယ်မှန်ပါပါလူလည်းဒါပိဿုပ္ပန်ရဲ့အခြေအနေအဲ့ဒီပိဿုပ္ပန်အခြေအနေကစိတ်ဓာတ်တွေလူတွေမပြည့်စည်ဘူးပြည့်စုံမှဖြစ်မယ်ပြေဆုံးများတော့လည်းပြေဆုံးမှုကိုအမိပြုပြီးတော့ခြေပြားမထောက်ဘူးလားထိမ့်မှုလည်းရေးကြည့်ပါပြန်လေနော်ပါပါဗျာဒီတော့ဘုန်းကြီးတို့ဒီနာခဲ့မှတ်ခဲ့တဲ့လင်္ကာလေးတွေကောင်းတာနဲ့ရတာနဲ့ဘုန်းကြီးတို့ရွတ်ခဲ့တာပဲရွတ်ကောင်းလို့သာရွတ်ခဲ့တာလေးလေးနဲ့နဲ့မသိတာအမှန်မလားဒါပြည့်ရှင်ဘုရားတို့သာသနာရဲ့အနှစ်သာရသိပြီးတော့သာသနာပြောနေတာလားဆိုတော့ဒီလိုလည်းမဟုတ်ဘူးပြိတ္တိုက်ရှင်ဘုရားတို့ဘယ်လိုလုပ်ပြီးတော့သာသနာကိုပြောမွေးခဲ့ရတာလဲလို့မေးရင်အမေဖြစ်တာနဲ့ပြောခဲ့ရတာပဲရှင်းရှင်းလေးပြောလိုက်ရနော်ဒီနေ့ဇာဝါပြီလို့ကြောင်းပိတ်ရင်အရက်ပြန်ပြီဆိုတော့ဒကာကြီးဒကာမကြီးပြီးသွားအမေလုံးတဲ့သူကတပတ်ကလေးပကုန်းတင်အနားလာတာပြုံးကြည့်ပြီးကိုရင်နေကောင်းလားအသာစာကျိုးစားလားမိခင်ရဲ့မေတ္တာတွေနော်တစ်နှစ်လုံးမမြင်ရတဲ့သာမင်နာကိုပြုံးတုံးကြီးခိုင်ကြည့်တာကြည့်ပြီးတော့မှကိုရင်လူမထွက်နဲ့နော်ကျေလို့တနစ်လာလဲလူမထွက်နဲ့နော်တနစ်လာလဲလူမထွက်နဲ့နော်လေးငနစ်ကြတော့လာတဲ့ကတဲမကြားကျင်တော့မကြားကျင်တော့ဘာပြောလိုက်လဲဆိုတော့ဒါကမှကြည့်ရဗျာအမေရကတနစ်လာလဲလူမထွက်နဲ့တနစ်လာလဲလူမထွက်ခင်ဗျားပြောတာနဲ့ကျုပ်တော်လူထွက်ရမသိမ့်ပေါ်လာလူထွက်တော့ဘာဖြစ်လို့လဲဒကမကြီးရဲ့လို့မေးတော့ငါသာခင်းရဲမှာပေါ့ဩငါမေးရငါလူထွက်မှာသိစိုးရင်တာကိုမိခင်ပေါ်မှာနော်အဲ့ဒီလိုနဲ့ဘုန်းကြီးတို့ပရိသတ်ကြီးအဲ့ဒီစိတ်ကလေးတွေနဲ့ဩကိုယ်စိတ်လေးတစ်ခုနဲ့ကိုယ်ဖြစ်တင်တာလေးတစ်ခုနဲ့ကိုယ်ဆန္ဒတစ်ခုနဲ့လှုပ်လိုက်လို့ကိုယ့်အမိစိတ်ဆင်းရဲသွားပြီ။ဘာတသက်မှာကြီးပွားစရာအကြောင်းရှိဘူး။ဒီအတွေ့အော်တွေကိုဘုန်းကြီးတို့ဆရာသမားတွေကသင်ပေးတယ်။သင်ပေးတာဆရာရဲ့တာဝန်ကြီးတယ်နော်။ဘုရားတာဝန်ကြီးလဲ။နောက်ဘုန်းကြီးတို့ဆရာကောင်းကိုကောင်းကောင်းကြီးတွေ့လိုက်တာဘုန်းကြီးတို့သိကံကောင်းသွားတယ်။ဘုန်းကြီးတို့ဇာမိုးဝဲတွေဝင်လို့ဘုခေကတော့ပထမငယ်အောင်50ပဲပေးတာဘူးဗျ။အာပထမငယ်အောင်လို့50ရလာရင်ဆရာလုပ်တဲ့လူကကိုရင်ဟောတယ်မှာကိုရင်အောင်စုဒီ50ကိုရင်တွေးနဲ့ကျွေးနဲ့နှစ်ပေါင်းများစွာကြိုးစားပြီးလာခဲ့ရတယ်။ကိုရင်မတော့မှနဲ့တဲ့ကိုရင်ကျွေးနဲ့တွေးနဲ့ကြိုးစားလို့ရတဲ့ပစ္စည်းကိုအစိတ်ကိုအဖေကတော့ပါတဲ့အစိတ်ကိုအမေကတော့ပါကတော့ဆိုတဲ့နေရာငါကိုရင်ပဲဖရာသားပဲဆိုပြီးတော့ကျကိုကလို့မန်နေဝင့်ပြီးမလောက်ပါနဲ့တဲ့အမေဖေးရှိမှဒူးလေးတုတ်ပြီးတော့ခါလေးညွတ်ဦးလေးညွတ်ရှစ်ခိုးဖို့တော့မဟုတ်ဘူးတဲ့အယူသေးပြီးတော့အမေလက်ထဲကိုတယူတရထဲပါအဖေလက်ထဲတယူတရထဲပါဒီလိုပင်ပေးတာဘုန်းကြီးတို့ပြိတ္တာကြီးမှန်ပါဗျာကိုရင်အတွက်အဆုံးလို့ရင်တို့ဟောဒီ50နဲ့ညီညာတာပေးမယ်တဲ့ဒီဟာကိုတော့အမေဖေးကတော့ပါဆိုပြီးတော့ဒီလိုပင်ပေးခဲ့တာအောင်သူတွေရတိုင်းရတိုင်းဘုန်းကြီးတို့အမေဖေးကတော့ကြမှန်သိလာတယ်နော်အဲ့ဒီလိုနဲ့ဘုန်းကြီးတို့ပြိတ္တာကိုဖြစ်ချင်တာတွေဘေးအသာတာမိခင်ဖြစ်ချင်တာကိုဖြစ်စီရမယ်ဆိုတဲ့
ဆုံးဖြတ်ချက်တွေနဲ့ဖာခြင်းဖြစ်စေခြင်းနာဖြစ်စေရမယ်ဆိုတဲ့ဆုံးဖြတ်ချက်တွေနဲ့ခေါင်းကြီးတို့ယဟန်ဘုရားရောက်ပါပြီဆိုလို့အဲဒီလိုရောက်လာတော့ရောက်လာတဲ့တနေ့မှာစိတ်ထဲမှာအတွေးပေါ်မိသာသနာကိုစွန့်စွန့်တမန်ကြီးကိုငါတို့ဘာလို့ဝါပါမလဲသာသနာစွန့်စွန့်တမန်ကြီးခြင်းရင်ဘုံကြီးမှဖြစ်ဘုံကြီးအောင်ဘာလို့ဝါမလဲ ဘုရားဘာတွေဟောခဲ့တယ်လဲဘာတွေပြောခဲ့တယ်လဲဆိုတော့ပါဠိတော်ကြီးကြီးရင်းစီရင်းနဲ့ပေါ့ကိုလောကမှာအရင်ချင်းပြေဖို့ရအချိန်ကြီးဒီကောင်းတော့ခေါင်းကခက်တယ်မျိုးတမျိုးမှမတွေ့မြို့တပါလို့ဒုတိယမတ္တပြေးတာတော့ဟင်းလေးလေးနဲ့၆ပဲဘုန်းကြီးတို့ပြိဿာရမနေဒီကြားထဲကတရှိတရှိချိန်မောင်းရွေးနဲ့နံပါတ်ချင်းအထက်ခံနေသေးတယ်ရှစ်ပုံပြောတာပါအဲ့ဒီအချိန်တော့ဘုန်းကြီးတို့ပြိဿာကြီး ငါပြောသေးလေသုံးလုံးရတဲ့နေရာဘုန်းကြီးတို့အပြောဆုံးနေပါခိုးတော့ကဗန်းမုံကြီးတွေခဲ့ကြတော့ခိုးတော့ဗန်းမုံကြီးတွေသိမတွေ့ရတော့ဗန်းမုံကြီးတွေနှစ်ခုဆုံးခုမြန်ရခဲ့ရင်အပြောဆုံးနေပဲဒါဖြစ်လို့လဲဆိုတော့ကြောက်မှာမိဟုတ်ဖဟုတ်ကြီးဘုန်းကြီးတို့ကနောက်ဆုံးသားကိုမိဟုတ်ဖဟုတ်ကြီးတွေပြန်မဆင်းရဲ့ပြီးတော့သွားမှလဲဆိုတော့ကိုယ်ကြိုးစားချင်ရ ဒီမိဘနဖျားချမ်းသာဖို့ဆိုရင်စာမူဝဲကျူးစားစီရတဲ့တောင်ပေါ်မှာ၄ဆောင်တက်ပြန်လို့ရှိရင်ထောင်900နှစ်ထောင်တောင်လောက်ရတာကိုသူကစားကမထိုက်ရဘူးမထောက်ရဘူးမထည့်ရအဲ့ဒါကိုမိဘနဖာစောင့်ရှောက်ရင်းနဲ့ညာလုံးပေါက်စားပြန်ဟဲ့ဓမ္မဒတ်ကကြည်သလိုကြည်ကိုကြည်နေမှရတာအဲ့ဒီကအောင်စုလေးရရင်ငါမိဘနဖာချမ်းသာမယ်ဟဲ့အဲ့ဒါမိဘအတွက်ကိုပြုနေတာမဟုတ်ဘူးပရိသတ်ကြီးဘယ်လိုအတွ
နေပြီးတော့နှစ်နှစ်သုံးနှစ်လောက်နေတော့ခမဲတော်ကြီးဆုံးသွားဆုံးသွားတော့၆လလောက်နေမှာဘုန်းကြီးတို့အတွေးလေးတစ်ခုပေါ်လာတယ်ကံကောင်းမို့ဟာငါခမဲတော်ကြီးဆုံးသွားပြီဒီစားကြည့်ကြောက်တာငါခမဲတော်ပဲအဖေပဲလို့လက်ညှိုးထိုးပြကြငါမှမရှိတော့ငါအမေအရွယ်ရှိလို့အိမ်လောင်ပြုခဲ့ရင်မထွေးပါရမယ်အဖေတော့ငါမရနိုင်တော့ဤတဲ့ထိုးတာကငါရဲ့တသက်မှာငါအဖေမရွေးရသင့်ရတတ်တဲ့ကုသိုလ်အခွင့်အရေးတွေဘယ်သောခါမှငါမရနိုင်တော့ဘူးဟောဒီအတွေ့လေးဘုန်းကြီးတို့ပေါ်လာတဲ့သိက္ကံကောင်းသွားတယ်အဲ့ဒီနေ့ကစားပြီးတော့မိခင်ကြီးရဲ့ဝေယဝိသတွေကိုဘုန်းကြီးတို့လိုလေသေးမရှိအောင်လုပ်ပါတယ်ဘယ်ထိအောင်လုပ်ခဲ့လဲဆိုတော့အိယာတဲ့6လလောက်လဲသွားတဲ့မိခင်ရဲ့မသိကျင်ကြီးကျင်ကအငိအကြီးတော်ဘုန်းကြီးတို့ကိုယ်တိုင်ကျော်ခဲ့ဖို့ခဲ့ပါလေ။ဒါဘုန်းကြီးတို့ပရိသတ်ကိုအတုကန္တနာပြုပြီးတော့ကိုယ့်ကိုယ်ကိုဂုံယူပြောတာမဟုတ်ဘူးနော်။ဒီနေ့ဘုန်းကြီးတို့ဖြစ်နေတာနဲ့ဘာကြောင့်ဖြစ်တယ်လဲဆိုကြည့်လိုက်တော့အတိတ်အကြောင်းကြီးမဟုတ်ဘူးပိဿုပ္ပံအကြောင်းပိတ်ခိုင်းနေတယ်။ဒါဘုန်းကြီးတို့မိခင်ကြီးကိုအဲ့ဒီလိုစောင့်ရှောက်ပြုစုပြီးတော့စိတ်ထဲမှာဘာဖြစ်သွားတယ်လဲဆိုအမေးပေးမှသိဆိုးတယ်။ဘာဖြစ်လို့ဆိုရင်မှတည်းကိုတော်ရဲ့လို့မေးတော့အမေးသေးသွားရင်အမေးမိသည်ရမယ်ကုသိုလ်မရတော့ဘူးပရိသတ်ရဲ့အမေးကိုမိ၍ရသည်ရတတ်တဲ့ကုသိုလ်တွေဘသူရှိမှရမယ်မိမရပါဘူးမိထွေးရှိလို့မရပါဘူးတတိသာနောတို့သူငယ်တွေအမေးရှိနေကြတဲ့ပုဂ္ဂိုလ်တွေအမေးကိုမိ၍ရသည်ရတတ်တဲ့ကုသိုလ်ဘသူရှိမှမိမရပါဘူးအမေးရှိမှရမယ်တဲ့ဖရတဲ့ကြောင့်သောယဟန်ကရှင်ပြုကုသိုလ်တွေစွာအားရှိနေတဲ့ခွန်အားတွေရှိနေသေးရဲ့အချိန်မရွေးလုံလို့မရဘူးလားဘယ်ချိန်လုံလို့ရလဲအမေကမိွေးရတဲ့ရတဲ့တဲ့ကုသိုလ်ကြတော့ပရိသတ်ရဲ့ဘသူရှိမှာမရပါဘူးဗျာအမေမရှိရင်မရပါဘူးဗျာဒါဖြင့်ဘုန်းကြီးတို့ပရိသတ်ကိုမေးမယ်ဘုန်းကြီးတို့တကားတွေအမေထမိန်ဘယ်နှခါချော်ဘူးလဲပြောကြလေတရားတွေမေးတာတရားကြောင့်ရင်ပြောပါဒုက္ခစိတ်ဒုက္ခနာမလောက်ပါနဲ့မလျှော်ဘူးမလျှော်ဘူးဘူးပြောပါဒါဖြစ်လို့တို့မြန်မာလူမျိုးတွေကအမိတ်သမိတ်မလျှော်တဲ့လေဆိုသူတို့အတွေးခေါ်တွေကတစ်မျိုးပဲဒါလို့တွေးခေါ်တာဟုတ်နေတယ်ဒီလိုမဟုတ်လားရှင်းတန်းစိတ်တလေးမြင်ကြံသူနဲ့သူနိုင်ကိုနိုင်ရှင်းဆိုင်တိုက်ရမယ်တန်မှုတွေစစ်တည်တော်တယ်အသက်ဘေးအန္တရာယ်ခကြီးကိုသွားရတော့မယ်ဆိုတော့ဗာပြောကြနဲ့အမေထမိန်သာပါဘုရားမယ်ဒါကြတိတက်ဘာလို့ ਆ မယ်အမေထမိန်ကပရိသတ်ကြီးကြီးမကူဘူးယန္တုဒါနလေးမြမစူးဘူးတဲ့
အမိတ်ထမိတ်နာသာကိုလည်းပင်ဆွဲသွားဤထောင်နဲ့ထဲသွားအန္တရာယ်ကင်းတယ်ဒီလိုမဟုတ်လားမှန်ပါဗျာတတ်တော်နိဗ္ဗာန်တော်ရှိတယ်ဒုက္ခတာတွေရှိတယ်အမိတ်ထမိတ်ဘုံမကြည့်ဘူးလားရှိပါတယ်အသက်ဘေးတော်ကာကွယ်တဲ့ဒါကြောင့်အမိတ်ထမိတ်ကောင်းအောင်ထားအိတ်အမိတ်ထမိတ်သာသွားလေရမှာအိတ်ထောင်နဲ့ရင်မလွဲလို့ဒီလိုသွားရမှာလို့ဒီလိုထုံးရှိတာဘာဖြစ်လို့လဲဆိုတော့ဒီသမိုင်းသားလေးကိုရင်နဲ့ကိုယ်ခန္ဓာနဲ့အတူပါသွားရင်ငါအမေးပါတယ်အမေးပါတယ်ဆိုတော့အမေးကုံကျေးဇူးတွေအမှတ်ရနေတယ်နော်အေးရတာကြောင့်မလို့လောကကြီးမှာရှင်းစရာအကောင်းဆုံးမြတ်လို့ဆရာအကောင်းဆုံးအမေးကောမိွေရတဲ့ရတတ်တဲ့ကုသိုလ်တွေဟာအမေးရှိမှရမယ်တဲ့အမေးမိွေရတဲ့ရတတ်တဲ့ကုသိုလ်တွေအမေးရှိမှရကြမယ်ဆိုတော့အမေးထမိန်ကျော်တာဘုံနိုင်မလားမသိပါဘူးစိတ်ပုံကြီးသေးတယ်တို့တကားတွေတွေးခေါ်လွှဲနေတယ်နော်အမေထမိန်နာမလျှော်တာပါသူတို့လျှော်ခြင်းနဲ့ထမိန်ကြရစ်လျှော်နေကြတာပါဟုတ်လားသူမြင်မှာသူ့လိုကွဲလျှော်တဲ့လူကလည်းလျှော်သေးတယ်မင်းနေပါကွာငါလုပ်လေရပါတယ်ဆိုပြီးတော့လောက်ပုံနေနော်ပြီးတော့တကားတွေကမလျှော်ဘူးဘူးဆိုတော့ထားလိုက်တော့တို့တကားမအသေးတာကိုလျှော်ဘူးလားဟောပြောချင်မှာအမေထမိန်ကျော်ဘူးသလားလို့မေးရင်ကိုလည်းငါမျိုးသမီးတွေပဲလို့ပြောမယ်။ဘိုးကြီးတန်းကျင်နေမှာပါ။အမေထမိန်သမီးမှမကျော်ဘူးလို့ပြောမှာလေ။ဟုတ်ဘူးလား။ကျော်နည်းလေးရှိတယ်။မာလိတော်ကမာတုခုနေအဝိသတဝါမာတုပဌာနံကရောဟိ။မာတုခုနေအမေရဲ့ကုံကျေးဇူးတွေကိုအဝိသတဝါဆင်ခြင်သုံးသပ်ကြပြီးတော့မာတုပဋ္ဌာနအမေဝေယဝိသဆောင်ရအမေနဲ့ပတ်သက်တဲ့ကုသိုလ်ရာဇာကိစ္စဝိသတွေကိုပြုလုပ်ပြီးတော့နေခြင်းကိုကရောဟိပြုလုပ်ကြပါကုန်လောအမေဝေယဝိသသမီးမလုပ်ဘူးသူလုပ်မှလည်းငါလုပ်ရမှာမလုပ်ရှင်လည်းလုပ်ရမှာမရှိလို့လုပ်ရတဲ့အလုံမျိုးမလုပ်ပါနဲ့တဲ့ဒါနဲ့မာတုခုနေအဝိသတဝအမေရဲ့ဂုံကျေးဇူးတွေကိုဆင်ခြင်သုံးသပ်၍ဒီအပိုက်ရေးကြည့်တယ်နော်ဟုတ်ပါရဲ့ဟာရလေပြိဿိမေအမေကုံကျေးဇူးတွေကိုသိမြင်သုံးသပ်ပြီးတော့ဩငါ့ကိုအသက်ပေးမွေးကြတာအမေအမေလည်းမသိငါလည်းမသိပဲနဲ့လူလောကကြီးတဲ့ချမ်းချမ်းသာအောင်ဆောင်ရွက်နေတာအမေပဲအဲ့ဒီအမေရဲ့ကုံကျေးဇူးတွေကိုသိမြင်သုံးသပ်ပြီးတော့အမေလွန်ပြီးတော့ဘာမှမလုပ်ဘူးဒါကြောင့်အမေကိုတန်ဖိုးထားတယ်အမေကိုမြတ်နိုးတယ်အမေကိုမြင်ပြီးတော့ကုသိုလ်တွေကအမေရှိတော့မှရမယ်လို့ဒီလိုအသည့်တွေစွဲစွန်းနေနေရှိပြီးတော့ဘုန်းကြီးတို့ပြိဿိုက်အမေပြီးပြီးတော့ကုသိုလ်တွေအမေရှိတော့ရအောင်ယူထားပါမှန်ပါဉာဏ်နဲ့ကုသိုလ်ထားတော့ဒါကြောင့်ကုသိုလ်ရဖို့ဆိုတဲ့နေရာမှာဘုန်းကြီးတို့ပြိဿိုက်ကိုနန်းမှာကန့်နေတာအခုတော့သူကပိုက်ခံကုန်မှလူပင်မှမအာပြောစီတိတိသူနိုင်မှကုသိုလ်မိုးစုံဒီပါအသာဝရေသောက်ပြီးတော့လူနိုင်မှာကုသိုလ်အဲ့ဒါမှကုသိုလ်ထင်အိမ်ကအမေကြတော့ထော်လို့ကန့်လန့်နေထွန်းအညွန့်ကျိုးတယ်နော်လူငယ်တွေကတရိတာအဲ့ဒါအညွန့်ကျိုးတာဒါကြောင့်မာတုခုနေအမေရဲ့ကုန်ကျေးဇူးတွေကိုအဝိသတဝါဆင်ခြင်သုံးသပ်ကြပြီးတော့မာတုပဋ္ဌာနအမေလုံကျွေးခြင်းမူကိုကရောဟိပြုပါလောဣတိဤသောအာသရိယေဤဖျားခြင်းတို့သည်အာကောင်းစွာမသွေးမိန်တော်မူကြလေကုန်သတည်းဒီတော့အမိထမိန်နာစွန့်ဆိုတာခွန်ကြီးတို့ပြိဿိုက်ခွန်ကြီးတို့ဒီနေ့ကိုရွေးတွေကြုံပြီတကယ်အရေးကြီးတဲ့ကိစ္စဝိသားတွေဆောင်ရွက်လာလို့ကိုပြုခဲ့တဲ့ကုသိုလ်အတိုင်းအတာတွေပြန်ပြီးစဉ်းစားလိုက်တဲ့ချိန်မှလေငါပဲကုသိုလ်ဟာငါရဲ့ရင်နှလုံးကိုငြိမ်းချမ်းရဲ့သစ္စာဆိုနိုင်တဲ့အစွမ်းကြီးရှိပါလိမ့်မလဲလို့ပြန်စဉ်းစားအဲ့ဒီစဉ်းစားလိုက်တဲ့အချိန်မှာအမိထမေမစင်ကြီးကြီးတွေပြီးပြီးတော့တမဘယောက်ကိုထိုင်ပြီးတော့ကြော်ခဲ့ဖုတ်ခဲ့တဲ့အချိန်မှာခန္ဓာကနေမြုပ်မြန်တက်သွားသလားလို့ကိုယ့်ကိုယ်ကိုအောင်းမေးမိခဲ့တဲ့အချိန်ရှိခဲ့မှုရဲ့အဲ့ဒါလေးသွားသတိရပြီးတော့သစ္စာဆိုချလိုက်တာပြိဿယမအောင်တာပါရှိဒါကိုတွေ့နော်အဲ့ဒီအချိန်မှာကိုယ်စိတ်ထဲမကောင်းခြင်းတွေဖြစ်လာတယ်ဟာဒီအသွမ်းနေဟာပြစ်ဆုံးပန်တဲ့တဲ့ကိုလက်မြင်းသွမ်းစီတဲ့ဆိုတာဟုတ်ပြီ။ဒါငယ်ရမှတ်ခဲ့တာလေနော်။မှန်ပါဗျာ။ခိုးတော့ကအသွမ်းမတွေ့တဲ့နှုန်းကတော့လောက်တာလုံးနေရတာဇဝိဇဝါကိုဗျာ။မှန်ပါ။အသွမ်းကကိုယ်တိုင်တွေ့လိုက်လို့ပြီးလိုက်တဲ့အချိန်ကျတော့ဟောအမေကမရှိတော့
ဒီကုသိုလ်ကိုခဏငါဒီအသိနဲ့သာယူခဲ့ရင်ဒီတဲ့အစွမ်းထက်တော့မိသွားပြီနော်အစွမ်းထက်မှလည်းသိပြီအစွမ်းထက်နိုင်ပြီဆိုတာလည်းသိပြီကုသိုလ်ကမ္မတတိရဲ့စွမ်းအင်ကိုလည်းပဲယုံကြည်မှုအားကောင်းလာတယ်အေးယူရမယ့်ကုသိုလ်ကိုလည်းထိုက်ထိုက်တန်တန်အသိနဲ့ယူနိုင်တဲ့တတိစွမ်းအင်ကိုမှရှိဘူးအမေပါသားမလဲဘယ်လိုနေမလဲဘယ်လိုရင်စည်းဘယ်နိုင်ငံသွားအောင်မလဲလို့ကုသိုလ်ကိုစွမ်းစွမ်းတမ်းမှပြည့်စုံဆုံးဆုံးယူနိုင်တဲ့အချိန်မှလက်ခံမဲ့သူကပြောပါဦးဗျာအဲ့ဒါတတိယဘုန်းကြီးတို့ပရိသတ်အသိရတဲ့အချိန်နောက်ကျသွားရင်သွားမနော်ဘုန်းကြီးတို့တစ်ချက်ကလေးမိလိုက်တာကံကောင်းသွားတာအဲ့ဒီအသိရှိတဲ့အချိန်ကျမှအမေမရှိတော့လို့အမေမိကုသိုလ်လိုခြင်းလို့ရအောင်မလားအမေရဲ့ကောင်းကျေးဇူးတွေအောင်းမွေအမရပြီးတော့လှုပ်ခြင်းမသည်ပြုခြင်းမသည်အမပြုပြီးတော့ကုသိုလ်တွေပြုအောင်တော့မစွမ်းတော့ဘူးပရိသတ်ဟုတ်ပြီလားအမေကြီးတို့ပြီးတော့ကြောင်ဆောင်မယ်တဲ့ကုသိုလ်ပြုမယ်တဲ့နောက်ထိုသတ်ဇဝင်မိသားစုဆိုအမေတို့ဖေတို့ပြုသွားတဲ့သတ်ဇဝင်ဓမ္မယုံကြီးမိတို့ဖေတို့လုပ်သွားတာတို့တော့ပြေအောင်မယ်လုံအောင်မယ်သိုးပေးမယ်လို့ပရိသတ်ရဲ့အမေထမိန်တစ်ခါလျှော်ဘူးတာလောက်မဆွမ်းဘူးတော့ပေါ့လားအမေရဲ့နာမှာထမိန်ပြင်ကျွေရခဲ့ပြီးတရုတ်တည်းဒူးတုတ်ပြီးတော့အယုသေးပေးတဲ့ကုသိုလ်လောက်ကောင်းမလားကောင်းတော့ကြီးစုတာသာရှိတယ်သက်ရှိအမေကဩငါသားသိလိမ့်မာတာပဲငါသမိန်ကျော်တယ်ငါ့ကိုသမိန်ဒီဥဒေပြင်ပြီးတော့ကျွေးတယ်ငါသားငါခိုင်းတာတွေကိုအာကျုံမှန်တယ်လုပ်တယ်ကာတုပဲငါသားဘုန်းကြီးပါစေသက်ရှိပါစေဒီလိုမဟုတ်လားမှန်ပါဗျာအာဝုန်တိုင်းကျပြီးခမကြီးပါဘူးလဲညာဘူးလဲပြောဆက်သိချင်းတို့ပင်နာဒီကောင်မျိုးသက်ငရဲကမြန်မြန်မကောထိုးတာဆိုတာပရိသတ်ကြီးတကယ်ပြီးငုံမှာမဟုတ်ဘူးလားနော်ဘုရားအယုသေပိပြုစုစောင့်ကြောက်တဲ့သာသမီလောက်တော့မေတ္တာမငြိမ်းချမ်းဘူးဘာမငြိမ်းချမ်းလဲမေတ္တာမငြိမ်းပါဘူးငြိမ်းချမ်းတော့မေတ္တာကိုကနေပောက်ပွားပြီးတော့ငါသားဘုန်းကြီးပါစေလို့တောင်းလိုက်တဲ့ပေးလိုက်တဲ့အမေစုလေးတစ်ချက်ရဘူးကခက်တယ်နော်မှန်ပါဗျာတော့ပေးလိုက်တဲ့သူကလည်းပြုလိုက်တဲ့ကုသိုလ်နဲ့ထိုက်ထိုက်တန်တန်နှစ်ဖက်အင်္ဂါညီမအမေတိုင်းကသာသမီတွေငါသာဘုန်းကြီးပါစေတိုက်စီပါစေရှစ်ခုယုံလေးနဲ့ပေးလို့မရသေးဘူးပြီးတော့ပေးနေတာပဲအမေတိုင်းပေးနေတာပါအလူပြုတ်ပြီးတော့သာသမီတွေကအမေတို့လည်းဘုန်းကြီးပါစေတိုက်စီပါစေချမ်းသာပါစေဇောတိကဇတိလာဖြစ်ပါစေပြည့်တဲ့သူတွေတယောက်မှလည်းမဖြစ်ဘူးဘယ်ဖြစ်မှာတော့တန်သောကုသိုလ်ကိုမရှိဘူးတန်သောကုသိုလ်ကိုမရှိရင်ပရိသတ်ကြီးတန်သောဓနာဥစ္စာလည်းမရနိုင်ဘူးတဲ့အရာကြောင့်မလို့မာတုခုနေအဝိဇ္ဇတဝအမေရဲ့ကုံယေစုတွေကိုအောင်းမဲအမပြုပြီးတော့မာတုပဋ္ဌာနာကုသလအမေမိရတဲ့ရတဲ့တဲ့ကုသိုလ်တွေကိုကရောဟိပြုပါလောအမေကိုမိရရတဲ့ရတဲ့တဲ့ကုသိုလ်တွေပရိသတ်ရေဘသူရှိမှာဘသူရှိမှာအဖေကိုမိရရတဲ့ရတဲ့တဲ့ကုသိုလ်တွေအဖေရှိမှာတဲ့ပြောခက်နေတာကလူငယ်တွေကအဲ့လိုကြောက်ပေးဖို့ပေးတာမျက်နှာလုံးတာ။ဘာဖြစ်တယ်ချက်တယ်လို့လို့ကြောက်တယ်လို့ကောင်းပြီတမင်ကိုပြောတာဘယ်လိုတော့မျက်နှာလုံးအောင်မဒါမှမျက်နှာမလို့ဘယ်သွားမျက်နှာလုံး။နော်။ဒါကြောင့်မာတုပဋ္ဌာနာကုသလောဤတဝိမာကောမာတုပဋ္ဌာနာကုသလောအမေကိုလောက်တွေ့တဲ့ပြင်ရရှိရသောကုသိုလ်တွေဟာဣဒဝိပါကောအနာဂတ်ဘဝမှာသောဒီဘဝမှာပဲလည်းငြိမ်းချုပ်ပေးပါတယ်လို့ဣတိဣသောအစရိယိဆရာကြီးတို့သည်အဟံကောင်းစွာမတွင်မိတ်ဆိုတော်မူကြလေကုန်သတည်းဒီကုသိုလ်ရဲ့အစွမ်းကိုဒီနေ့ဘုန်းကြီးတို့သိလိုက်ရတဲ့အချိန်ကဘုန်းကြီးတို့ပရိသတ်အမေမရှိတော့သိရခြင်းတာပဲဒီကုသိုလ်ဟာကိုယ်စွမ်းမသိသွားပြီနော်ဒါကြောင့်ခဏခဏသစ္စာဆိုပြီးသာသနာလုပ်ပြီးအားထုတ်ရတော့အဲငါအမေတမိန်ကျော်ခဲ့တဲ့ကုသိုလ်လေးတွေကုံမြန်သွားပါလားအစိတ်ထဲတော့ကုံမိပါသေးတယ်။ဒါကြောင့်အမေရှိကြတဲ့ပုဂ္ဂိုလ်တွေကအမေရဲ့တန်ဖိုးကိုအားလုံးခွန်ကြီးတို့နားနဲ့သိချင်းပါတယ်။ပုဂ္ဂိုလ်တန်တာမလုံလိုက်နဲ့တဲ့စိတ်ထဲမှာအမေသေးသွားရင်ငါကုသိုလ်တွေရမှာမဟုတ်တော့ကုသိုလ်တွေမရရင်ငါခြင်တိုင်းမပေါက်တော့ဘူးဆိုတာပရိသတ်ကြီးတွေးထားပါ။ခြင်တိုင်းပေါက်ရင်ထိတ်တန်းရောက်ခြင်းရဲ့မိဘရှိတော့ကုသိုလ်ကိုရအောင်ယူနော်။ဖျားတဲ့ကြောင့်တော့ရဟန္တာကုသိုလ်တွေထားလိုက်သမ်းပါဦးလို့ဘုန်းကြီးကဒီလိုပြောခြင်းတယ်။
ဒီတော့ကုသိုလ်ပြုရမယ်ခန္ဓာဌာနမှာနံပါတ်တေကဘသူအမေပါဘုရားအမေတော်နံပါတ်2ကအဖေနံပါတ်3ကဆရာသမားနံပါတ်4ကျမယရနာ3ပါးဒီလိုသွားရမှာနော်ကံပိုင်းဆိုင်ရအခုတော့ဘုန်းကြီးတို့တရားဓမ္မတွေကအဲ့ဒီနံပါတ်2ကြီးကိုပြစ်ပယ်ပြီးဘုန်းကြီးတို့ကြီးရောက်ရောက်နေတယ်ဒါကြောင့်ဘုန်းကြီးတို့ကြီးလူငယ်တွေလားသူရဘုန်းကြီးကမေးတယ်ဒီဘာကိစ္စလာလူတာလဲမွေးနေ့အသက်ဘယ်လောက်လဲဘယ်လောက်ပါခရနေသားမအောင်မောင်ကျောင်းသားရဲ့ကျောင်းသူရဲ့ဒုမရဲ့နေသားမအောင်မင်းတို့အခုဘယ်လောက်ဘုသံဃာတွေလာလူတာတော့ဘယ်လောက်ဘုလာလူတာပါခရဟုတ်ပြီလူတာတို့ဝမ်းမြောက်တယ်ကျင့်တတ်တယ်တို့လူတာပဲတို့ဘာမကျင့်တတ်ကြာရှိဒါပေမဲ့တို့မေးเสียရတော့ရှိသေးတယ်တို့သံဃာအမတ်နဲ့လာပြီးခွန်ကြီးတွေလူတာတော့မှန်မင်းတို့ကမွေးလေထုတ်လိုက်တဲ့အမေကိုပူဇော်ပြီးပြီလားလှူပြီးပြီလားလို့မေးလိုက်ရင်လူ၁၀ယောက်လာရင်ပြိတ္တာကြီး၁၀ယောက်လုံးမလှူရတာများတယ်ရှင်းပုံနော်ဒီကဘုန်းကြီးပြောတယ်ပြန်ယူသွားဒီပစ္စည်းတွေအဲ့ဒီတန်ဖိုးနဲ့ညီများတဲ့အလူအတန်းကိုမင်းတို့မိဘကိုလှူပြီးတော့မှကြံ့ရင်လည်းဒီတန်ဖိုးတွေကကြံ့လာသူတဲ့မကြံ့ရင်လည်းအကုန်လာသူလိုက်တော့မင်းတို့ကမဟုတ်သေးဘူးလို့တစ်ကိုနှစ်လှုပ်လာတယ်နှစ်ကိုတစ်လှုပ်လာတယ်အဲ့ဒီတော့တစ်ကိုနှင်းလို့တော့နှင်းပဲဖြစ်မှာပေါ့လို့တစ်မဖြစ်တော့ကံပိုင်းဆိုင်ရာကိုဒီလိုမလုံးနဲ့ဒီလိုလုံးတို့ပြောစကားနားထောင်နိုင်ရင်လုံးခဲ့မလုံးနိုင်ရင်လည်းမလာခဲ့နဲ့လို့ဒီတိုင်းပဲပြောရတယ်။ခွန်ကြီးတို့မှာသုတောင်းလေးတခုရှိတယ်နော်။မိဘမယုသေးသောပုဂ္ဂိုလ်များမိဘထောင်တော်ကန့်လန့်လုံးကြသောပုဂ္ဂိုလ်များမိဘစကားနားမထောင်မယုသေးရှောင်ညတဲ့သာသမီတွေတို့အတူတွေ့ဆုံရင်စကားမျိုးပြောပြရစေနဲ့ခွန်ကြီးသုတောင်းသောပုဂ္ဂိုလ်တို့နဲ့အတူလဲတွဲပြီးတော့သာသနာလုပ်ငန်းတွေမဆောင်ရွက်ပါရစေနဲ့လို့ဘာဖြစ်လို့ခွန်ကြီးကဒီစုတောင်းကိုတောင်းဝင်လဲဆိုတော့အမိစကားမှနားမထောင်တဲ့လူကိုယ်စကားပဲနားထောင်ပါလေမဟုတ်ဘူးလားတခါကြီးပြောပါပါအမိမမချစ်တတ်တဲ့သူခွန်ကြီးတို့ပရိသတ်ကြီးလူမျိုးလဲတိုင်းဒီလဲဘာသာသာသနာလဲအေးအမိမမမြတ်နိုးတာအမိမတန်ဖို့မထတတ်တဲ့သူတွေကိုယ်နဲ့လာလို့ကိုယ်လည်းတန်ဖို့ထားမှာမဟုတ်ပဲဟုတ်လားမှန်ပါဗျာဒီကလေးကိုရှင်းရှင်းလေးတွေ့တော့ဘုန်းကြီးတို့ပြိဿကြီးဘယ်သူမှညှင်းညွှန်းနေတာမဟုတ်ဘူးကံပိုင်းဆိုင်ရာလေးကိုပြောနေတာမှန်ပါအမေမမမြန်လို့တဲ့သူတဲ့ပြိဿကြီးသာသနာကိုလည်းမမြန်လို့နိုင်ဘူးလူမျိုးကိုလည်းမမြန်လို့နိုင်ဘူးကိုယ့်ကိုယ်ကိုလည်းတန်ဖို့မထတာဘူးမမြန်လို့တာဘူးဒါဘုန်းကြီးတို့ကိုယ်တွေတွေခံစားချက်ကလေးတွေပြောတာနော်ဒါကိုအတွေ့အကြုံအမေကိုချစ်တတ်ပါမှာပရိသတ်ကြီးလူမျိုးကိုလည်းချစ်မယ်တဲ့တိုင်းကြီးကိုလည်းဘာသာသာသနာကိုလည်းမျိုးချစ်စိတ်မျိုးချစ်စိတ်ဆိုတာမျိုးချစ်စိတ်ထားပါဘူးအမေအရင်ချစ်ဖို့အရေးကြီးတယ်မှန်ပါဘူးလားမှန်ပါဗျာအခုရတာအမေကိုအယူမကြီးလို့လမ်းပေါ်ကလူတို့ပြောတယ်ဟာလည်းပြောတယ်ဒီတော့ဘုန်းကြီးကအော်မြန်မာလူမျိုးတွေညံ့တော့မယ်မြန်မာလူမျိုးတွေရှေ့လျှောက်ရင်ပို့ပြီးတော့ညံ့တော့မယ်ဘာဖြစ်လို့လဲမိဘမှာတန်ဖို့မထားပဲငယ်ငယ်ကလေးနဲ့အညွန့်ကျိုးလာတာအဲ့ဒီလူတွေလျှောက်မဲ့လမ်းဘယ်တော့မှပြိဿကြီးမလျှောက်ပါဘူးအနေနဲ့လျှောက်ပါဘူးအဖေလည်းလူစိုးသခိုးရဟိုးတွေကြီးပေါ်တော့မယ်လားအောင်မေးတော့ဒါတန်ပိုင်းဆိုင်ရနော်သူ့လိုလူစီမှာသူ့လိုလူပဲလာမှာပြိဿကြီးမှန်ပါသူတဲ့ဆိုတာပဲလာမှာနော်မှန်ပါဗျာဒီကသားနဲ့သမီးနဲ့နေတဲ့ပုံကိုယ်တွေသတိထားဖို့ချက်ကလေးပါအေးကိုခန့်နိုင်နေဆိုရင်တော့လုပ်ပေါ်အခုတော့မိဘကိုအမေကိုရန်သူကြီးသက်ဖွယ်ဆက်ဆံနေမိဘကိုရန်သူကြီးနဲ့ကြည့်တဲ့မိဘကိုရန်သူအမြင်နဲ့မြင်ခဲ့ပြီဆိုရင်ကိုသားသမီးကလည်းဒီနေ့ကိုကိုရန်သူကြီးလို့ကြည့်မယ်ဘုမလည်းသိရင်တော့နေဦးပေါ့လဲကိုလည်းမှဒီဘုကပြင်းမလို့ဟူတဲ့အလဲခံရတဲ့လူကလည်းသံဝေကသာရလိုက်တော့ဘသူကြောင့်ဘွယ်ဝကြောင့်လည်းညှို့မထိုးနဲ့အင်းငါတော့ငါဝတ်တယ်လည်းပြီးရှိသေးတော့အဲ့ဒီဝတ်ကိုကုလို့နဲ့ငါချိန်မယ်ဆိုပြီးတော့ပရိသတ်ကြီးကြောင်ထွက်ယုံထွက်နေအောင်ကြိုးစားသူတို့နဲ့မကန့်နဲ့ကန့်ရင်ကိုဆင်းရတော့မယ်နော်ဒါသတိထားရမယ်ချက်ကံပိုင်းဆိုင်ရာရဲ့အဲ့ဒီလိုအသွေးအထုပ်အတိတ်ရဲ့ကြောင့်လည်းခွန်ကြီးတို့ပရိသတ်ကြီးကြားရတယ်မတက်လို့အဲ့ဒီဝန်ကျင်ထဲမှာဝတ်ကြွေးဆိုင်လာပြီဆိုကိုမတိမ့်တရင်ကိုဘာဖြစ်မလဲပို့ထိုးသွားမယ်နော်ဟုတ်ပါဗျာအေးအဲ့ဒါကြောင့်မို့လို့မိခင်ရှိတော်မိခင်မိရနိုင်တဲ့ကုသိုလ်တွေဘယ်လိုအကြောင်းနေပဲကြောက်ထွေးနေပဲဒီအရာအမိယူပါတဲ့
Yula lupala jabi soya madu padhana gudala ida wibhago madu padhana gudala. Ame lau jwe piusu dati yaji ato budo dwe ha. Ida wibhago anaga bawa masam di bawa ma lahe jubi padalo. Ide iso asari yi si seya jiro di. Aha gongso madwe mega muja le gongdari. ကိုယ်တော်တွေထဲမှာပထမဆီဘူးရမယ်ကုသိုလ်ကအနိကအမေအမေမြတ်နိုင်တဲ့ကုသိုလ်ဘယ်သူရှိမှာအမေရှိမှာတဲ့ဒါကြောင့်အမေဒီမှာကြောက်ကြကြမှာဒီလိုပဲပြောခြင်းနဲ့နော်ရစီအောက်ကအမေကြောက်သွားမှာကိုကြောက်ကြကြမှာကိုယ်ဘဝတန်ဖို့ရှိစေခြင်းနဲ့ထိတ်တန့်ရောက်စေခြင်းနဲ့ဆိုရင်ပထမဆုံးဘယ်သူကိုမြတ်လို့ရမလဲ အမေကိုမြတ်လို့တဲ့အမေမြတ်လို့ကိုယ်ကံစိုးမှုမောင်မရောက်ဘူးဗျာနော်။ဒါသမီးမြတ်လို့မိရအခမတဲ့ကိုယ်ကံစိုးမှုမောင်သူ့ကြောင့်ရောက်မယ်ရောက်တယ်။အဲ့ဒါလေးတွေသတိထားပြီးတော့အတိတ်ကမှလာခဲ့တဲ့ကုသိုလ်ကအဟုန်များနဲ့လို့ကုသိုလ်ကအဟုန်နဲ့လာပြီးကုန်းလာပြီးဆိုရင်အမေကိုလည်းအမေမမှတ်တော့ဘူး။သတိထားလို့ဒီချိန်ကြ။အဖေကိုလည်းမမှတ်တော့ဘူး။ယေရှုရှင်ကိုလည်း ကျေးဇူးချင်းကိုလည်းကျေးဇူးမမှတ်တော့ဘူးတဲ့ကျေးဇူးဆွရင်ကိုမှတ်နေထင်လာတယ်သွားတော့မယ်နော်အမှန်ကိုအမှန်ထင်လာတယ်အမှန်ကိုရန်သူကိုမိတ်ဆွေထင်လာတယ်မိတ်ဆွေကိုရန်သူလို့မြင်လာတယ်ကံမောက်လာပြီပြိတ္တာကြီးမှန်ပါကံမောက်လာပြီဆိုတော့အမှန်ကိုအမှန်တယ်အမှန်ကိုအမှန်တယ်မဟုတ်တာကိုဟုတ်တယ်မဟုတ်တာကိုလုတ်ပြီးတော့နေခြင်းဒီကိုကိုကိုဂုံရှိတယ်ဟုတ်တယ်လို့ထင်တတ်တယ်သွားတော့မယ် စိတ်ဓာတ်ကြီးဘာဖြစ်လာပြည့်စည်လာပြီဘုရားမူအကျင့်နေပြည့်စည်လာပြီအဲ့ဒီပြည့်စည်မှုဒုနာမကိုနေခိုင်ရင်ကိုဘာဖြစ်မလဲသူ့တော့လို့ကိုမပြည့်စည်တော့ကိုစိတ်ဓာတ်ကြီးဟာပြည့်စည်ပါဘူးသူကြည့်ပြီးတော့ပြည့်စည်တာပြည့်စည်တယ်ဒါလောကထဲမှာဒီအဖြစ်ကြီးဟာအများကြီးနော်မှန်ပါဗျာနေရာတိုင်းမှာရှိတယ်အဲ့ဒါမျိုးကြတော့ဘာလို့ရမလဲတဲ့လစ်လူရှုလိုက်ပါတဲ့ဥပေက္ခာထားပြီးတော့လ
ကဲရင်သူတို့ဆင်းရဲမလဲမဆင်းရပါဘူးကိုဆင်းရဲမယ်တဲ့ဒါကြောင့်ဘုရားကကေတိမြင့်ဆရာကြီးသုံးပါတယ်သုံးပါနည်းကေတိဆရာကြီးပြောတဲ့ငင်းသုံးပါနည်းယူပြီးတော့ဘုရားဟောခဲ့တာကေတိတုတ်တာရှိတယ်မဟုတ်လားရှိပါတယ်ဘုန်းကြီးတို့ပြိဿလည်းနာဘူးတယ်နော်သုံးပါမရရင်ပါတယ်သတ်ပြစ်တယ်ဒီလိုမဟုတ်လားဘုရားကလည်းငါလည်းတပည့်တွေသုံးပါမရရင်သတ်ပြစ်တယ်ရှင်ဘုရားဗာဏာတိပါဒပဲပြီးတာဘယ်လိုတတ်တာတော့လှဲ့ကိုမကြည့်တော့ဘူးတဲ့လုံးဝဘာမှမပြောတော့ဘူးအဲ့ဒါငါဘုရားတပ်ပလိုက်တာပဲဘုရားမရှိတဲ့စကားရှင်းတယ်နော်ပါပါဘုရားအေးဒါကြောင့်သတ်ပြစ်တယ်ပရိသတ်ရဲ့သာသမီဖြစ်ပါစေအနည်းဝန်းကျင်ဖြစ်စေတူသားနောင်ပဲဖြစ်စေသတ်ပြရပါအာမမပြစ်နိုင်ရင်ကိုဘာပြစ်မလဲမပြစ်ပါဘူးကိုသိရမယ်ကိုသိရရင်ကိုဘဝနှစ်သွားမယ်လာတော့ကလည်းပရိသတ်ကြီးတယောက်တည်းနော်မှန်ပါဗျာလွားတော့လဲတယောက်တည်းပါဗျာမခေါ်ဘဲနဲ့လာခဲ့တာမနှင်းဘဲနဲ့သွားကြမှာပဲမို့လားမှန်ပါဗျာအေးကိုလန်းကိုလျှောက်ကြမယ်ဆိုတော့ကိုလန်းဖြောင့်တန်းပါရဖို့ကိုကံကိုကောင်းအောင်ကိုဘကိုစီမံတဲ့မှန်ပါလာခဲ့တဲ့ကိုကုသကံဟုံနေမကုံရလေအောင်မကြမကြပါလို့ရမယ်ကိုယ်တို့ကဟောင်းနေဆက်ပေးပါကောင်းမှုတွေကြိုးစားပြီးတော့ပြုပါကောင်းမှုပြုเสียခွန်ဌာနနဲ့ပြပြီးပြီနော်အေးကိုယ်တို့ကဟောင်းနေကုန်ပြီလို့ဆိုရင်လက်ရှိစီးပွားရေးလုပ်ငန်းတွေဟာရပ်ဆိုင်သွားနိုင်တယ်ဝင်ငွေတွေနှဲပြီးတော့လာခဲ့တယ်မိသားစုတွေလည်းကမောက်ကမှာဖြစ်ပြီးတော့လာတတ်တယ်အိမ်ကယရနာတွေလည်းထွက်ပြီးတော့သွားတတ်တဲ့စိတ်ချင်းရဲ့ကိုယ်ချင်းရဲ့ဇရာတွေလည်းကြုံဆုံတတ်တယ်အဲ့ဒါဆိုရင်ပရိသတ်ကြီးကုသိုလ်နာနာလို့မမေ့နဲ့နော်အမှန်ပါဗျာအဲ့ဒီကုသိုလ်ကိုနိုင်ခဲ့တာဘယ်သူလဲကုသိုလ်ပဲအကုသိုလ်နိုင်တာဘယ်သူလဲကုသိုလ်ပဲမဟုတ်လားအမှန်ပါဗျာအေးနိုင်တဲ့ကုသိုလ်နဲ့များများဖြီးပြီးတော့တင်ခဲ့တဲ့အကုသိုလ်ကျွေးကိုနိုင်အောင်ချေတဲ့မချေနိုင်မဲနဲ့အဲ့ဒီတဲ့နစ်သွားရင်သူပြည့်စည်ရောက်နေမဟုတ်ဘူးကိုဘာဘာဖြစ်တယ်မဲဘုရားပြည့်စည်မခံနဲ့ဘောမဟုတ်ဘူးလားတဘွားတလာကြုံဆုံးရပြီမယ်လို့ကိုလန်းကိုချောက်မှာကိုကိုကိုတော့မပြည့်စည်နေနဲ့နော်အဲ့ဒါအရေးကြီးဆုံးပဲဘယ်လိုဘယ်လောက်ချစ်တာဘဘွားဘယ်လောက်ချစ်တာချစ်ချင်မချစ်ချင်ပရိသတ်ကိုမပြည့်စည်ဖို့လိုတယ်နော်သာသမီပြည့်စည်တဲ့စည်းစီသူကသူကိုမပြည့်ဖို့လိုတယ်ကိုအထိုင်လျောက်ပြင်းရရရင်ရမရရင်ကိတိမြင့်ဆရာတို့မှတ်တာပြလိုက်တော့တတ်တာပြောတာပရိသတ်ကြီးမတတ်နိုင်တာခက်တာမဟုတ်ဘူးလား
နော်မသတ်နိုင်တာကလည်းပရိသတ်ကြီးကိုယ့်အကုသို့ကမကုန်သေးတော့အဲ့ဒါကိုပဲပရိသတ်ကြီးကိုယ်ကလည်းအကောင်းခင်တာမှန်ပါဗျာကိုယ်လည်းအားနေချက်ပါတယ်နော်အေးရတရားချက်ကလေးတွေကြည့်ပြီးတော့ကိုယ်တော်ကဟုံးကုန်ပြီဆိုရင်ပရိသတ်ကြီးမူလသဘာဝပစ္စည်းတွေကလည်းဖောက်ပြန်ပျက်စီးကြတယ်တဲ့ကိုယ်တော်ကအဟောင်းကုံလို့ပြည့်စည်ခဲ့တဲ့ဇတ်တော်နိဗ္ဗာန်တော်အကြောင်းအရာအခါတဘဘုရားမြတ်စွာဘုရားဝိသေတဝံမှာသိအောင်ဆံပြောမှုလျော်နေစဉ်သာဝတိမျိုးအတွင်းမှာဂရိဘောင်းမြတ်စွာကျေဝချမ်းသာတဲ့သာဝတိတစ်ထဲရှိတတ်တဲ့ပရိသတ်ကြီးဘသူပါလဲ။သာဝတိတစ်ထဲမြေအောက်မှာမြုပ်ထားတဲ့အနှစ်ရှိတဲ့ပြည့်စည်ကျွေတုံးဝေတုံးတွေကဂရိ40ဘိုးတောင်ရှိတယ်ဒီဘောကနေတဲ့သုံးဆွဲတဲ့ပစ္စည်းတွေကလည်းတံမိုးကြည့်လိုက်ရင်ဂရေ40ဘိုးတဲ့မှန်ပါဗျာ။ရေအောက်မှာမြုပ်ထားတဲ့အနှစ်ရှိတဲ့ယရနာပစ္စည်းကပရိသတ်ကြီးဂရေဘယ်လောက်40ပါဗျာ။ဂရေ40ဘိုးတတ်မှုဆက်သက်ကမကုန်ဆိုတဲ့လူတွေနော်။မှန်ပါဗျာ။ဘောဘာမိဘတွေကြားဝင်လာတဲ့အနှစ်ရှိတဲ့ပစ္စည်းတွေများစွာဘယ်နည်းနဲ့မှကိုမကုန်မှုထင်ခဲ့တာတွေပါ။အဲ့ဒီလိုလူတွေလည်းကောင်းလဲမရှိဘူးလား။ရှိပါတယ်ဗျာ။တရိသာနောဘုန်းကြီးတို့ပြိဿကြီးကိုရှိတာကလေးကိုမကုန်နိုင်ဘူးထင်တဲ့လူတွေကထင်မိတာကံကလုံးလိုက်ပြီဆိုရင်တစ်ချက်တည်းနဲ့ပြုတ်ဆိုသွားမယ်နော်မှန်ပါဗျာဒါတွေနဲ့ကိုတွေရှိတယ်အဲ့ဒါကြသူတို့ကမိတ်ကျင်တယ်နည်းနည်းလေးရှိလာရင်အောင်မယ်ဘုသူလူထင်ရမှာလဲဆိုတော့လူသားမျိုးတွေကများတာအဲ့ဒီလိုတတ်တော်ဝါတွေများတာအဲ့ဒီထဲမှာကိုကချက်ချက်ချင်းချင်းပုဂ္ဂိုလ်ကိုစဉ်းစားရမှာလေးလေးနဲ့နဲ့ဒီတော့သာဝတိတ္တရေဂရေ40အနှစ်ရှိတဲ့ယရဏတွေကလည်းရှိနေစဉ်လေပါနေတာကလည်းဂရီ40ပေါင်းလိုက်တော့ဘယ်တော့မှမကုန်ဘူးလို့ဒီလိုထင်နေတာ။လောင်ကျောင်းပြီးတော့နေလာလိုက်တာကံအဟောင်းကုန်ပြီဆိုတော့အပေါ်လေပါနေတဲ့ဂရီ40ကဝင်ငွေတွေနဲ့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 ပြီးတော့ထွက်ငွေတွေများလာတယ်။တစားတစားကုန်ဆုံးကြောက်ပြက်လာတယ်။ကုန်ပါများလာတော့ပရိသတ်ကြီးအဝင်မရှိအထွက်တည်းကြည့်ပြလာတော့အပေါ်ယံပစ္စည်းတွေကုန်းလာရောအပေါ်ယံပစ္စည်းတွေကုန်းတော့ဖြုံလာလို့ဆိုတော့မြေအောက်မှာကလေးပဲလောက်ရှင်းပါဗျာခြေတော့ငွေတော့နေမမှုဘူးဓာရီထုတ်တော့လုံးရင်သုံးရင်ခါနေပြီးတော့သတိကုသိုလ်ကံအဟုံးကုန်းပြီးတော့လာခဲ့လေပြီကုန်းလာတော့ဘာဖြစ်လာတယ်ဆိုတော့အဲ့ဒီခြေတော့နေတာပရိသတ်ကြီးမိတွေ့တော့ဖြစ်တာဒိဋ္ဌာနော်ငွေတော့နေကဘာဖြစ်တယ်ခြေတော့ပြောမကျင့်နိုင်တာတွေဖြစ်လာတာမပြဘူးလို့တော့မထင်နဲ့တဏှာကြီးလို့မထင်နဲ့ကန်းလာတာနော်ကုသိုလ်ကအောင်ကုန်လာတော့မြေအတွင်းကသုံးရင်သုံးရင်နဲ့ဂရိ40ချိန်မွေးယရဏဒုံနေရာဘာဖြစ်လာသလဲမိသွေးတော့ဖြစ်တယ်တဲ့ဒီတော့တစ်ထည့်သိညစ်ပြီးတွက်ချပါတော့လဲလားဟမ်သိညစ်ပြီးမဟုတ်တာဒီလုံးတောင်းလုံးမြောက်လုံးလူလည်းကျက်စီမိသားစုလည်းကျက်စီလက်ချလာအဲ့ဒီအချိန်ဘသူရောက်လာတယ်လဲလို့ဆိုတော့ပရိသတ်ကြီးတငယ်ချင်းမိတ်ဆွေရှင်းနောက်မြင်ပညာရှိတဲ့တငယ်ချင်းတစ်ခေရောက်ပြီးတော့လာတဲ့မြေရာကနေပရိသတ်ရဲ့အသုံးကြီး300ကနေပြီးတော့ဒီမိသားစုတွေလည်းကမောက်ကမဖြစ်တဲ့အချိန်မှာတငယ်ချင်းတစ်ခေကရောက်လာပြီးတော့ဟာဘယ်လိုဖြစ်တာလဲနှစ်ဦးကတိတ်သိတဲ့နေရာမှာခေါ်ပြီးဆွေးနွေးကြတော့အကျိုးအကြောင်းဆိုသေးဝက်ချက်မေးလိုက်တော့အတွင်းပစ္စည်းတွေဘယ်ရောက်ကုန်လဲအတွင်းပစ္စည်းမရှိမဟုတ်ဘူးရှိတယ်ဒါပေမဲ့သုံးမရဘူးဘယ်လိုဖြစ်ကုန်တာလဲကျေတော့ဝေတော့နေကပရိသတ်ကြီးဘာဖြစ်တယ်မိသွေးတော့ဖြစ်တယ်လို့ဆိုတော့ဒီဘာကုန်ပြီတဲ့ကုသိုလ်ကံအဟောင်းပဲကုန်ပြီဆိုရင်အိမ်ကယရဏတွေဘာဖြစ်တတ်တယ်မိသွေးတော့ဖြစ်တယ်ကန့်တတ်တယ်ထွက်သွားတတ်တယ်တတိတာနော်ကုသိုလ်ကံအဟောင်းကုန်ပြီဆိုတော့တက်ကျွမ်းလာတဲ့ဈေးဘွားကြီးပညာတွေဘာဖြစ်တတ်တယ်ကန့်သွားတတ်တယ်လက်ရှိလုပ်ငန်းကိန်းငန်းတွေမပြောင်းမတန်းအပြည့်အစုံတွေများလာတတ်တယ်။အဲ့ဒါသတိထားတဲ့ပြီးတော့တငယ်ချင်းတတိကုသိုလ်ကံအဟုန်ကုန်ပြီ။ဒါနဲ့တငယ်ချင်းတတိကသူ့တငယ်ချင်းသာဝတိတတိကိုကောင်းပြီ။သင်ယူရမိသွေးတော့ဖြစ်တယ်ဟုတ်တယ်။ဒါပြန်တတိကတော့ခေါ်လိုက်စမ်းပါလို့ဆိုတော့တတိကတော့ခေါ်ပြီးတော့ယူခိုင်းပြန်တော့လည်းပရိသတ်ရဲ့တတိကတော့ယူတော့လည်းပဲခြေတုံးနေတာဘာဖြစ်ပြန်လဲ။တတိယကတော့ကံဟုံကြည့်သေးရင်မဖြစ်သေးဘူးနော်ကဲတတိယနဲ့တတိယကတော့မိဘနှမကုသိုလ်ကံကိုဟုံကုံတာထားတော့
လာကြည့်သားငယ်ခေါ်ပြီးယူခိုင်းကြတော့လေသူတို့ကလည်းကံကုန်းနေတယ်ဘာဖြစ်ပြန်သမီးကြီးသမီးငယ်ကိုခေါ်ပြီးတော့ယူခိုင်းကြတော့ဒီသမီးတွေကလည်းကံကုန်းနေတယ်အိမ်တဲ့အိမ်စီးပွားအကုန်ကျသွက်ထားပါတော့လေပြီဆိုရင်အဲ့ဒါအကုန်လုံးပြည့်စုံတယ်တရိကနော်အဲ့ဒီထဲကတယောက်ကောင်းနေသေးရင်ခံနေအောင်ပဲအကုန်လုံးကကံအဟောင်းကုန်းညီသွားပြီဆိုရင်အဲ့ဒီညီသားစုเออเมียกันเนี่ยตั้วๆเลยร่มเอ้ไอ้เด้ไอ้ซีบัวอกုံจะตั้วฉาบาดอเลยพี่ဆိုရင်အဲ့ဒါအကုန်လုံးပြည့်စီတယ်တရိကနော်အဲ့ဒီแท้ကတယောက်ကောင်းနေသေးရင်ခံနေဦးမယ်အကုန်လုံးကကံအဟုံကုန်ညီသွားပြီဆိုရင်အဲ့ဒီညီသားစုเอ้เมียกันเนี่ยตั้วๆเลยร่มเอ้တဲ့အဲ့ဒီခါကြမှာသွားပြီးတော့နတ်မေဗေဒီမေတောင်ကျုံကိုကြီးကျော်သွားလုံးလို့မရဘူးဘုရားကိုတော်ကယ်တော်မူပါလို့လုံးလို့လဲဘုရားကဓာမျိုးတွေကယ်နိုင်ရဲ့လားမကယ်နိုင်ဘူးကောင်းတဲ့လမ်းကြောင်းထိုးတဲ့လမ်းကြောင်းကဘုရားပြတာနော်ဒီလမ်းကြောင်းကြောက်ရင်ဆုံးမယ်ဒုက္ခရောက်မယ်မကြောက်နဲ့ဟောဒီလမ်းကြောင်းကြောက်ရင်ကောင်းမယ်ချမ်းသာကြည်ဝမယ်ကြောက်လမ်းဟဲ့လို့ဒီလိုပြောတယ်ဟေးကိုကောင်းရင်လမ်းကောင်းကိုကိုလျှောက်ဖို့မဟုတ်လားကုသိုလ်ကံအောင်ကုန်းလာရင်တဲ့ကောင်းတဲ့အတန်ဆုံးမတဲ့အတန်တွေဟာပရိသတ်ကြီးနားထဲမဝင်တော့အချိုးတန်တွေဝင်လာတာနော်ကံကကောင်းတော့မယ်ဆိုရင်ဆုံးမတဲ့အတန်တွေနားထဲမှာချုပ်ပြီးတော့ဝင်တယ်လူကြီးစုမတို့ရဲ့မိဘဘိုးဘွားတို့ရဲ့ကောင်းသောအဆုံးအမငါနားမဝင်ဘူးဆိုရင်အဲ့ဒါတရိကကိုတရိကကိုပြောတာနော်မိဘဘုရားမေတ္တာရှင်ကြီးတို့ဆုံးမစကားငါရှင်ထဲမှာမသိဘူးငါနားထဲမှာမဝင်ဘူးဆိုရင်ငါသတိထားတော့တဲ့ဟုတ်ပြီလားမှန်ပါဗျာသွားရှင်နေပြီပြက်ရှင်နေပြီနော်ကိုသိရှင်ကြီးတယ်ဆိုလုတ်ပြီပေါ့လုတ်ကြည့်လိုက်လို့ခံရရင်ကိုခံရမယ်နော်အေးဘုန်းကြီးတို့တရားဓမ္မတွေကိုခံနိုင်ရှိရင်ဖြစ်ရင်ခံမယ်ဆိုရင်တော့လုတ်ပေါ့မဟုတ်လားသံရှင်ရင်လည်းပဲလမ်းကြောင်းကိုလျှောက်ဖို့မဟုတ်လားဒီတော့သာဝတိတထေကိုတငယ်ချင်းတထေကဘာပြောသလဲဆိုတော့တငယ်ချင်းနဲ့မင်းတို့အိမ်တဲ့အိမ်လုံးကုသိုလ်အဟုန်နဲ့ကုန်းနေပြီတဲ့ဒီကျွေတုံးနဲ့မိသွေးတုံးနဲ့ရှင်တဘာဝပြန်ရောက်ဖို့ရတာတော့မင်းတို့မိသားစုတယောက်ကမှမသွားတော့ဘူးတဲ့ဘယ်လိုမှကန့်ဆက်လို့မရတော့ဒါဖြင့်ဘယ်လိုလုပ်ရမလဲကဲတခုတော့စဉ်းစားကြံကြည့်အိမ်ရှိလမ်းပေးပါလမ်းပေးအိမ်ရှိမှာသပွဲတွေခင်းအဲ့ဒီပင်မိသွေးတောင်းတွေကိုသပွဲပေါ်မှာကျင်ပြီးတော့ခင်းကြောင်တိတ်ကြောင်ဝဲချောင်းရောင်းတယ်လို့ခါစီသာငရုတ်ကျက်တော့အပေါကုံရောင်းတယ်လို့အဝတ်အထည်အပေါကုံတွေရောင်းတယ်လို့လမ်းပေးချပြီးတော့ရောင်းတယ်မိသွေးရောင်းမှလို့လာပြီးတော့ဝယ်ခဲ့ရင်မရောင်းနဲ့တဲ့မိသွေးရောင်းမှဆိုရင်ရောင်းနဲ့ငါကောပါတယ်လေကိုယ်တို့ကလည်းကံမမရှိပဲမိသွေးမြင်တာကိုဟုတ်ပြီလားငါကောဘာတွေလဲပရိသတ်ကြီးရှင်းကိုသူကလည်းကံမရှိတော့မိသွေးလို့မြင်တယ်မိသွေးရောင်းမှဆိုရင်မရောင်းမှနဲ့ပြန်ပိမ့်မှဩဒီလူတွေနဲ့တော့ရွှေတွေလမ်းပေးအပေါ်ကကုန်နေဟင်းနေဦးရလို့ချရောင်းယူမြန်နေသလားဆိုရင်နဲ့လူလွတ်မင်းငယ်လေးဆိုရင်အိမ်ကသားနဲ့လက်ဆက်ထင်းညာပေးစားပြီးတော့သမီးအရာထားပါတဲ့သမီးအရာထားပြီးတော့အဲ့ဒီသမီးကိုပြီးပြီးတော့မိသားစုချမ်းသာအောင်နေကြတဲ့ပြောပုံလေးနော်ထုံးနေထုံးနေအေးတန်းယောက်ျားလေးဆိုခရင်အင်းကသမီးနဲ့လက်ဆက်ခင်ညာပေးတာပြီးတော့ဘယ်အရာသားအရာထားပြီးအဲ့ဒီသားကိုပြီးပြီးတော့မိသားစုချမ်းသာအောင်နေကြပါဒီလိုဆိုတော့ကုသိုလ်ကအတန်အဟောင်းကုံတော့မယ်ဆိုရင်ကိုယ့်လက်ဝဲရှိတဲ့ဘုံကံရှိတဲ့သာသမီနဲ့ခုန်ထွက်သွားနိုင်တယ်နော်အဲ့ဒါတရိတာကိုယ်ကလည်းကံကုန်ပြီဟောသူကလည်းကံကုန်ပြီဆိုတော့ပရိသတ်ကြီးခုန်ထွက်သွားတတ်တယ်ဒါတရိတာမှချက်ကလေးတွေဒါကြောင့်ဘုန်းကြီးတို့ကကြောင်းမှာတပည့်ကိုရှိတယ်တပည့်ရှိဆိုတဲ့နေရာမှာရုပ်လက္ခဏာကိုကံပိုင်းဆိုင်ရာကလေးနဲ့ကြည့်တတ်အောင်လဲကိုယ့်ဆရာသမားကလည်းသင်တယ်ကိုယ်လက်ထက်တယောက်ရှိတယ်ဟောအတွေ့အကြုံရလည်းသိလာလို့တခါတလေငဲ့ညာမှုအာဏာမှုတွေနဲ့မရှိလို့ကလက်ခံရတဲ့လက်ခံလိုက်ဒီနဲ့တကယ်နဲ့နေတဲ့6လအတွင်းပြဿနာတက်လာတာ
နောက်ပိုင်းမှာလက်ရှိဖြစ်နေတဲ့အခြေအနေတွေကအရင်လိုမရှိဘဲနော်အကြောင်းရှိပြီဒါလဲလို့ကြည့်လိုက်ရင်ဒါပဲပြိတ္တာနော်ဒါကြောင့်ခြေတော်ကသတော်ကြီးတွေရှောက်ခဲ့တဲ့လမ်းကြောင်းတွေပါဘုန်းကြီးတို့ကဒီနေ့ပြိတ္တာကိုအသိပြောနေတာမဟုတ်ဘူးနော်ခြေတော်ကဘိုးတွေဘွားတွေဆရာသမားတွေဒီကံလမ်းကြောင်းပေါ်မှာဒီလိုပဲဆုံးပြဒီလိုပဲဟောပြောဆုံးမခဲ့အခုသာဝတိကသတ္တေခရီ40ရဏာတွင်မိွေဖြစ်တော့လုံးစရာပါမှမရှိသွတ်သွတ်လဲတော့တမန်ကြီးတတိပြောတဲ့အတိုင်းပဲအိမ်ကြီးလမ်းပေးသင်္ဝါရောက်တယ်လို့မြတ်အမတ်တရအပေါ်ကိုဟင်းလီရရောက်တယ်လို့ဇဝဲခင်ပြီးတော့အဲ့ဒီဘောမှာခြေတော်တွေတင်းရောက်လာမိသွေးတော်ရောက်မှဆိုပြီးတော့မိသွေးအပြင်းနဲ့လာဝယ်ရင်မရောက်ရဘူး။မိသွေးမှမဟုတ်ပဲကျွေးလေ။အဲ့ဒါတနေ့ကျတော့ဘုန်းကြီးတို့ပရိသတ်ကြီးခလေးမလေးတည်းကခလေးမလေးကပြင်ပြီးမပါလေ။သွက်သွက်နွံ့နယ်လေးပေါ့။လေးဝယ်သွားမယ်ဆိုပြီးတော့အယောင်အဝယ်သိကြတစ်ခုနဲ့ချင်းလေးကန်ကြောင်းလေးကန်ပြီးတော့လာတာ။အဲ့ဒီမိသွေးရောက်နေတဲ့တထေးအိမ်ပေါင်းရောက်တော့ခလေးမကဘာပြောလဲ။ဟဲ့ဒီငါလူတွေယူမြန်နေသလားမသိပါအတွင်းကတူတူတိတ်တိတ်စိတ်ငြိမ်နေလုံခြုံတဲ့နေရာမှာတန်ဖိုးကြီးကြီးရောက်ရဝယ်ရမယ်တန်ဖိုးကြီးလာတဲ့ယရဏပစ္စည်းကိုလမ်းပြီးအဘောဓာကုန်နေချရောက်တယ်လို့ရောက်ပြီးတော့နေတယ်ဒီလူတွေအန္တရာယ်ရှိတဲ့ယူမြန်နေသလားမသိဘူးလို့ပြောလိုက်တဲ့အသံကိုမိသွေးဘုံကြားမှာထိုင်နေတဲ့တထေးချရဲ့ပေါင်းများစွာလာပေါင်းများစွာနေပေါင်းများစွာစောင့်ဆိုင်နေတာဒီရဲ့တန်တော့မှန်ပါတန်ရှိတဲ့လူကိုအဲ့ဒီလိုရှာခဲ့ရအဲ့ဒါနဲ့အတန်ကြားလိုက်တော့တရေကပြုတ်ဆိုထပြီးတော့ဟဲ့သမီးလာ ਓ သမီးဖေရလဲသမီးနာမည်ဘာလို့လဲလို့မေးလိုက်တော့ပရိသတ်ကြီးကိတ္တခေါ်ရမိတဲ့ကလေးမရဲ့နာမည်ကဘာလို့လဲလဲဘာဖြစ်လို့ကိတ္တခေါ်ပါတယ်လဲလို့ဆိုတော့ကိတ္တတရေရာဒာယကိတ္တကိသသရိရတာယကျုံလီသောပိန်ပေးသောအသာအရေးပါသောခန္ဓာကိုရှိသည့်အတွက်ကြောင့်ကိသနော်ပါလေရသောအသာအရေးရှိသည့်အတွက်ကြောင့်ကိသဂေါရမအမျိုးအနွယ်ကပေါက်ပွားလာခဲ့လို့ဂေါရမီပိန်ပါသောအသာအရေးရှိလို့ဗါရလေကိသဘာရမအမျိုးအနွယ်ကပေါက်ပွားလို့နေရာပေါက်လိုက်တော့ဒီလိုခေါ်တာအဲ့ဒီကလေးမလေးဒါနဲ့မောင်သမီးရဲ့သမီးနာမည်ဘာလို့လဲကိတ္တခေါ်ရမီတရားတော်ပဲရာကတော့မေးမြန်းပြီးတော့ဦးစားမောင်သမီးခွန်းနာကပြောတယ်ဒီလူတွေယူမြန်နေသလားလာပြီးခြေတုံးနေချရောင်းဘယ်မလဲသမီးရဲ့ဒါဒီခြေတုံးနေပဲဖေးရဲ့ပြတဲ့မောင်သမီးရဲ့ဆိုတော့ကိတ္တခေါ်ရမီယူလိုက်တော့မိသွေးတုံးနေတာဖြစ်ဖြစ်တော့ပါဗျာပရိသတ်ကြီးဘာစကားပြောနေတာလဲ။ကံစကားပြောတာနော်။ကိသဂေါရမီကင်လိုက်တော့ပရိသတ်ကြီးဘာဖြစ်တဲ့။ဖြစ်မဲ့ဖေးတာရှိတော့မဲ့ဟုတ်တာပဲ။ပြသမအောင်သမီးရဲ့လို့ဆိုပြီးတော့ပိုင်ရှင်တထေးကယူလိုက်တော့တထေးလက်ထဲရောက်တော့ဘာဖြစ်တယ်လဲ။အေးကိုပိသတ်ကြီးရွှေသုံးနေရာကနေမိသွေးမဖြစ်စီနဲ့နော်။ကောလင်းသူကောလင်းသားနေကျေးကမိသွေးတော်မဖြစ်ပါစေနဲ့မိသွေးတွေကရွှေတွေဖြစ်အောင်ကြိုးစားပါဒီလိုပြောကြတယ်ဟုတ်ပြီလားအဲ့တော့ကလေးမလေးနေရဏလိမ့်တာကိုမေးမြန်းပြီးတော့ညက်နေကြတော့တထေကိုယ်တိုင်သူမိဘရဲ့ထံသွားပြီးတော့ကလေးမလေးတောင်းဆိုကိသာခေါ်ရမီခေါ်ပြီးအိမ်ကသာနဲ့လက်ဆက်ထိညာပေးစားပြီးသားပြီးသာမင်ညာချွေးမပြီးဗราဏပရိသတ်ဖြစ်သွားပြီနော်သာကဗราณဖြစ်ပါလေကံဟုတ်ဗျအစစာရာရာကိသဂေါရမီကိုလွှဲအပ်ပြီးတော့အဲ့ဒီကိသဂေါရမီရောက်လာတဲ့နေ့ကစပြီးတော့မိသားစုကိသဂေါရမီကိုအမိပြုပြီးတော့တကူလိုပဲတဲ့ခញ្ញသာသာနေနေစားနေတောင်းနေသွားနေလာနိုင်တဘဝအသက်ရှင်ရုန်းကန်နိုင်နေပေါ့ဗျာဒီမို့ဖြစ်ရင်တော့မိသားစုတောင်းလုံးတစ်ချင်းလုံးပါခေးရမလဲနဘုကားတာဆိုရင်ပြည့်စင်မယ်ကိသဂေါရမီရောက်လာလို့ပရိသတ်မိသားစုအကုန်လုံးပါခေးရခံသာရတယ်ဒါကြောင့်ကိသဂေါရမီတို့ရဲ့ဘုံကံကြောင့်မိသွေးတွေဟာကျွေးပြန်ဖြစ်ကြတယ်ဘုန်းကြီးတို့ကောလင်းသူကောလင်းသားတွေကိသဂေါရမီဘုံကံမျိုးဖြစ်အောင်လုပ်ပါက
ဒါလိုပြောကြတယ်နော်။ဟုတ်ပါဗျာ။တာဝတိတတိကံကုံတော့ကျွေတွေပါပြည့်တယ်။ပြည့်ပါပါဗျာ။ကောလင်းသူကောလင်းသားတွေမိသွေးသိချင်သလား။မလေးကောလင်းမှာပေါ့ကြမိသွေး။နော်။ဒါကမိသွေးကကျွေဖြစ်တာထုံးတာမရှိဘူးနော်။ကျွေကမိသွေးဖြစ်တာလည်းပရိသတ်ကြီးထုံးတာမရှိဘူး။ဒါပြင်ဘာဘူးလို့ဖြစ်နေရတာလဲဆိုတော့ကံပိုင်းဆိုင်ရာပရိသတ်ကြီး။ကံဟုံကုံးလာရင်ယရနာတွေတန်းထွက်သွားတာ။အဲဒါကြောင့်ကိသဂောရမီရဲ့ဇာတ်လမ်းကိုဘုန်းကြီးတို့ပရိသတ်ကြီးနောက်ပိုင်းမှာကိသဂောရမီသားစီလေးပွေပြီးဘုရားစီပြေးပြီးတော့မသိသေးတောင်းတာပဲမဟုတ်လားမှန်ပါဗျာဒါတော့ဘုရားကငါဘုရားရှိရှိတဲ့ဒါပေမဲ့လို့ဖော်စားဖို့တမျိုးလူသေးတယ်သွားချာချင်ဆိုပြီးဘာချခိုင်းတာမောင်ကြီးစီဒါတော့ဒုပိသာကုန်တီးပြီးသားနော်ဒါတော့ဘုန်းကြီးဟောချင်တာဘာလဲလို့ဆိုတော့ကံပိုင်းဆိုင်ရာမှာကိသဂောရမီကယ်လိုက်လို့ဒီမိသားစုဆက်လာသွားတာနော်ကိသဂောရမီရဲ့အတိတ်ကံကလည်းအားကောင်းနေတော့ပရိသတ်ကြီးသူမြတ်လက်ဝဲမှာရှိနေတဲ့ပစ္စည်းတွေကသူရောက်သွားတော့သူ့လက်ဝဲအကုန်လုံးဆိုက်ရောက်သွားတာပဲမဟုတ်လားအဲ့ဒါပါလေကံမဲတဲ့ကံကုန်ပြီဆိုရင်ရှိသမျှတွေကုန်ရမယ်တတိထနော်ကံအဟုန်ကုန်တဲ့ပုဂ္ဂိုလ်တွေစုနေရင်ကြအောင်လုံးပါဖြစ်မယ်ဆင်းရဲမယ်ကံအဟုန်ကုန်ရတဲ့မိသားစုတွေမှာကံကောင်းတဲ့သူတယောက်ရှိနေသေးရင်တအောင်လုံးပါဖြစ်မယ်။အေးပြည့်စုံလို့ပြန်ငါကြောင့်သူကြောင့်ငါလုံးလို့ဖြစ်တဲ့သူလုံးလို့ဖြစ်တဲ့လုံးရှိပါ။နော်ငါကြောင့်သူကြောင့်ငါဟုတ်တယ်ဆိုရင်ပရိသတ်ကြီးငါကိုယ်တိုင်ထွက်ပြီးတော့ရက်ကြည့်လိုက်ပါ။နော်အေးငါဟုတ်တယ်လို့ကိုယ့်ကိုယ်ကိုယ်ထင်စားနေရင်ဟုတ်တယ်လို့ပြောရင်ငါသွတ်သွတ်နေမယ်။အဲဒီကြိုင်ဘာမှသံမရတော့ဘူးနော်။ဒီအရာကြောင့်မလို့ကံပိုင်းဆိုင်ရာမှာမသိနိုင်ဘူးလို့တော့ဘုန်းကြီးတို့ပရိသတ်ကြီးဒါနာကြီးပဲလို့တော့မပြောနဲ့နော်။ဘုရားကပါပြောတယ်လေကမ္မဝိပါကောအစိန်ညောကမ္မဝိပါကောကံရဲ့အရာမှာအစိန်ညောကိုလိုရာဆွဲပြီးတော့တွေးတာမဖြစ်နိုင်ပါဘူးလို့မလုံလိုက်ပါနဲ့။ဥမတ်တကောယူပြီးတော့သွားလိုက်မယ်။ဘာဖြစ်မလဲ။ယူတော့ပါဗျာ။ယူသွားမယ်ယူရင်အယူစကားတော့မှာပေါ့။မဟုတ်ဘူးလား။မှန်ပါဗျာ။အဲ့ဒါကိုကိုကနားလေရတယ်ကိုမယူဖို့ရည်ကြီးတယ်နော်သာသရိကဒါကြောင့်ဘုရားကအတ္တဟိအတ္တနောနာတော်အတ္တဒီပါဘိခဝေဝိဟရတအတ္တတရဏအနေညတရဏခေသာတော့ကိုတန်ဖို့ထားကြကုန်လို့ကိုကန်းညွန်းတဲ့ဖွယ်မိကိုကြကုန်လို့ကိုအားကိုစိတ်ရတော့မတ်ကြကုန်လို့အလေးထားကြကုန်လို့ကိုမတ်တပါချားကိုစရာအလေးထားစရာဘာမှမရှိဘူးအဲ့တော့ကိုအလေးထားဆိုတာပဲလို့လဲလို့မေးရင်ကိုကံကောင်းအောင်လုပ်ပါပရိသတ်ကြီးပါတယ်လေကိုကောင်းလုပ်ပါတဲ့ကောင်းနေတဲ့သူဘဝချင်းမှရှိနေသေးရင်စီသောသူဘဝချင်းချမ်းသာမယ်ဒီလိုမဟုတ်လားဖယားဟာပရိသတ်ကြီးသိကံကောင်းတဲ့ပုဂ္ဂိုလ်ကြီးမဟုတ်လားနော်ကံကောင်းတဲ့ဖယားကိုနှီးနေရတော့ဟောခွန်ကြီးတို့လည်းအချိန်ခါပြီးတော့အယောင်တောက်တာပဲစိတ်နှကရောင်ရောင်ပါပြောင်ဆိုတာဒါမျိုးပေါ့ဒါကြောင့်တခါခွန်ကြီးကတန်ခါတွေကိုပြောတယ်အများရဲ့ဥဒ္ဒကလိုအပ်တဲ့ပစ္စည်းတွေဖြစ်နေလို့ငါတို့တော့သိခုတ်ပြီးငါဟုတ်တာပဲငါကြောင့်ဖြစ်တာပဲလို့တော့ကိုတော်တို့သိအထင်မရောက်နဲ့တတ်သိရင်ဒီနေ့ထွက်ကြည့်နေပြန်ကငတ်မဲ့တာအောင်မေးဟုတ်လားဘာဖြစ်လို့လဲဆိုတော့ပရိသတ်ကြီးဖယားရဲ့အသွမ်းနဲ့ခွန်ကြီးတို့ဖြစ်နေတာပါနော်ဖယားရဲ့အတွန်းကလည်းဘယ်လောက်ကြီးလဲလို့ဆိုတော့ထားခဲ့တဲ့ဒါနအမွေအကျွင့်ကြံနေလေဖယားရဲ့လေးပင်ကျဲကဘာတဲ့ရှားပွေပြီးတော့သူ့ဆောင်ကျွင့်ချမ်းထားခဲ့တဲ့ဒါနအမွေတွေပရိသတ်ကြီးခဏိသံဃာတသိန်း၃နာတော့ကိုရလားဟုတ်ပါဘူးတသန်း၃လဲဟုတ်ပါဘူးမကုန်ဘူးတဲ့ဘယ်လိုလူမျိုးပဲဖြစ်ဖြစ်ကရုံတုံးသင်္ကန်းဝတ်ပြီးတော့သာသနာတဲ့ဝင်ရင်ဟောဆက်လာသွားတာပဲအဲ့ဒါကိုယ်ကသွားမဟုတ်ဘူးပရိသတ်ကြီးခိုင်နဲ့ဖရာရဲ့ဒါနပါရမီကံအစွမ်းนี่ကိုအရေးခုပြီးတော့ဟောကိုလည်းအယောင်ဟတာနော်မှန်ပါဗျာဒါကြောင့်ရှင်းလူကြီးတွေပြောတာမကြားဘူးလားပြေဆုံးချမ်းသာတဲ့လူနာနေမှာကိုဘာဖြစ်မလဲပြေရပါဘူးကိုလည်းချမ်းသာမယ်ဖွင့်နှမ်းနေရင်ဟုတ်ပါပြောသားမှာကြည်ကြည်လေးဖွင့်ပြမှာပဲမဟုတ်လားချင်းရတဲ့လူနဲ့သွားပေါင်းရင်ပြေပါဘူးဗျာဒါတော့ဒုပိသာသီသာပဲချမ်းသာတဲ့လူနဲ့ပေါင်းမှာသူစားကိုကောင်းကောင်းစားရအောင်မယ်နော်ဆင်းရဲတဲ့လူနဲ့သွားပေါင်းတော့သူမြေကြီးပေါ်ထိုင်ကိုလည်းမြေကြီးပေါ်ထိုင်ရတော့ဒါလို့မဟုတ်လားချမ်းသာတဲ့လူနဲ့သွားပေါင်းတော့မှကလထိုင်လေးပြားလေးပေးအောင်မယ်နော်
ေးအဆင့်တန်းကဒီလိုကြွားတာအဲ့ဒီသဘောသဘာဝလေးတွေဘုန်းကြီးတို့ပြိဿကြီးနားလေဖို့လိုတယ်အခုတော့ပြိဿကြီးမိုက်ကြောင်းဖို့ကြောင်းဝိပဿနာကြောင်းကြီးဘုန်းကြီးတို့မပြောရဘူးမဟုတ်ဘူးတကယ်လို့နေရာတော့အဆင့်ကသိမ့်မြင်နေတယ်အထက်ပိုင်းကတော့တိုက်ပုံနဲ့ခေါင်းပေါင်းမိသားနဲ့အောင်မဲစိန်နဲ့ဆိုးနဲ့လက်ပတ်နိုင်ကြီးနဲ့အောက်ပိုင်းကပသိုးမပါဘောင်းမီမပါဆိုတာမျိုးကြီးနော်ဧတိသဂောဓမီတို့သာဝတိတထေတို့ရဲ့အနိယမြင်ကံပိုင်းဆိုင်ရာကိုကြည့်သဘောကြည့်မိကြကုန်သည်ဖြစ်ပဲကံပိုင်းဆိုင်ရာမှာပထမဆုံးဒီဘဝတာလုံလောက်ပြည့်စုံဖို့ရပရိသတ်ရဲ့ဘယ်ကုသိုလ်ကိုအရင်စီဖို့ရမလဲမိကိုမိကိုမိရင်းရရင်ရတတ်တဲ့ကုသိုလ်တွေအရာရှိဘူးတဲ့ကိဗ္ဗဂောဓမီဝုထုနောက်ပိုင်းကတော့ဘုန်းကြီးတို့ပရိသတ်မင်းကိုဆိုတော့ကြီးလဲဟောလို့ခြေခဲ့ပြီနော်ကံပိုင်းဆိုင်ရာလေးကိုဘုန်းကြီးတို့ဒီလိုထုံနှုတ်ပြရင်သဘောရှိမိပြီမဟုတ်လားရလာတဲ့ဘဝခန္ဓာဒီမအိုးပဲမနာမသေးပဲအဲ့ဒါကြောင့်ဆိုလိုက်သမ်းမအိုးရမိပေမရောက်သေးမြော်တွေ့ခြင်းရင်ပါသုံးကဟိုရမိပေမရောက်သေးမြော်တွေ့ခြင်းရင်ပါဟိုရမိပေမရောက်သေးမြော်တွေ့ခြင်းရင်ပါဟိုရမိပေမရောက်သေးမြော်တွေ့ခြင်းရင်ပါပြစ်သွားလိုက်နာရမိပေဒီမရောက်သေးမြော်တွေ့ခြင်းရင်ပါကိုကြီးကမအိုမနာမပင်မဲ့ခန္ဓာကိုမဟုတ်တော့ကို့မွေးခဲ့တဲ့အမေရဲ့ခန္ဓာကိုကလည်းမပင်မဲ့ခန္ဓာကိုမဟုတ်တော့ကို့ဘဝပြည့်စုံလုံလောက်ဖို့ရအမေသာလင်ပေးစွမ်းနိုင်ပြီအတွက်ကြောင့်အမေမိ၍ရတဲ့ရတတ်တဲ့ကုသိုလ်ဘယ်သူရှိမှာမိမအမေကိုရှိမှာတဲ့ပရိသတ်ကြီးအမေရှိတော့ရအောင်ယူထားဟုတ်ပြီလားဟုတ်ပါဗျာအေးဒါဘုန်းကြီးတို့ပရိသတ်အတွက်အားလုံးအတွက်ဘုန်းကြီးတို့ပြောခြင်းပါနော်ပုဂ္ဂိုလ်တစ်စုံတစ်ယောက်အတွက်လည်းမဟုတ်ဘူးမရင်ညှောဘူးပရိသတ်ကြီးအထူးအပြင်အမေရှိကြသေးတဲ့ညီငယ်ညီမငယ်တူတူမအယွက်ကံအညွတ်အဖိုးတွေလည်းလူလူနဲ့တက်နိုင်ကြသေးတဲ့ပုဂ္ဂိုလ်တွေအတွက်ကိုညီညွတ်ပါတယ်ဟုတ်ပါဘူးလားဒါဖြစ်လို့လေဆိုတော့သူတို့ချမ်းသာမှာသူတို့ထိတ်တန့်ရောက်ကြပါမှဒီသာသနာကြီးကိုအဆင့်မြင့်အောင်မြင့်ပေးကြပါပဲမဟုတ်လားအမှန်ပါဗျာသူတို့ဆင်းရဲရင်သာသနာလည်းဆင်းရဲမယ်ကိုယ်လည်းဆင်းရဲပါပဲအမှန်ပါဗျာမဟုတ်ဘူးလားအေးအဲ့ဒီလူငါတွေလူငယ်တွေအဲ့ဒီကံတွေကိုမိမိရရရှိဘူးလို့ချမ်းသာကြပါသူတို့ထိတ်တန့်ရောက်မှဘုရားသာသနာနဲ့ထိတ်တန့်ရောက်မယ်တဲ့သာသနာအတွက်အများကိုဘုန်းကြီးတို့ရည်ညွှန်းပြီးပြောခြင်းပါနော်အေးဒါတော့ပြောလို့ဟောလို့မှနာမထောင်ပဲနဲ့ကိုထင်တာကိုလောက်ကြလို့ရှိရင်တစ်ချိန်ကျုံးလာတော့မှဒုက္ခရောက်တော့မှဘုန်းကြီးတို့ဟောသွားတာပဲပြောတာပဲတို့ကတော့နာမထောင်ပဲလို့ရှင်ဘုရားဟောတာဟုတ်သားခုတပည့်တော်တို့ဒုက္ခရောက်ပြီဖေကအဲ့ဒီကြမှာဘုန်းကြီးတို့နာမလာခဲ့နဲ့နော်ဘုန်းကြီးတို့ကဒီသူတောင်းတောင်းထားတာမတွေ့ဘရားစင်နဲ့မဆုံးမကြုံဘရားစင်နဲ့ကြမ်းပြင်းတကြမ်းနဲ့တသားထဲမှာထိုင်ခြင်းနဲ့ချင်းဆိုင်စကားလည်းမပြောဘရားစင်နဲ့အဲ့ဒါဘုန်းကြီးသူတော်ဒါမိခင်ကိုတိုင်တယ်ပြီးဘုန်းကြီးတို့တောင်းခဲ့တဲ့သူအဲ့ဒီတောင်းတဲ့ခဲကနေတတ္တိစီလာခဲ့ပေါ်ခံသွားရမယ်နော်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့ကမိဘကိုစော်ကားခဲ့တာမဟုတ်ဘူးပြင်မာခဲ့တာမဟုတ်ဘူးအမေဖြစ်တင်တာကိုအသက်ခံတာတော့ပေးနိုင်ရမယ်ဆိုပြီးတော့ဒီလိုတုံးတုံးကြနောက်ဆုံးအဲ့ဒီလိုကိုယ့်ကိုယ်ကိုယုံကြည်သွားတာအဲ့ဒီယုံကြည်ခြင်းနဲ့ဘုန်းကြီးတို့ရောက်လာခဲ့တဲ့ဘုန်းကြီးပါဒါကြောင့်ပထမကျေးဇူးတင်ခဲ့တယ်တဲ့ဘယ်သူကျေးဇူးတင်ခဲ့လဲဆိုတော့သာဝတိဆရာကြီးကျေးဇူးတင်တယ်အဲ့ဒါတရားနာခဲ့တဲ့ကျေးဇူးပြတော့မှန်ပါဗျာအေးအဲ့ဒီကုသိုလ်တွေကအချင်းကြီးတော့အရွယ်ရှိတော့အခွင့်အာဏာနေတော့ကိုပရိသတ်ကြီးအရာမီယူတဲ့ယူရင်တော့ရပါပဲမဟုတ်လားမယူရင်မရပါဘူးဗတ္တဝါရီဘသူသိမှန်တယ်လို့မေတော့ကံစီမှန်တယ်မှန်ပါဗျာနေအောင်လုပ်တာလဲကိုပဲ
မြင်အောင်လုပ်တာလေဒီတော့ကိုကိုကိုချိန်ရင်မြင့်ကိုကိုကိုမချိန်ဘူးဆိုရင်နှိမ့်ပေါ့နှိမ့်ရင်းမြင့်ရင်းပြီးကိုယ့်ပေါ်မှာမူတည်တယ်တဲ့အဲဒါကြောင့်ဆိုလိုက်သမ္မာယေတုမြေတုလေတုပမာနိဗ္ဗာန်နဘာလောက်ကျွေးရရှာယဟပြည့်စေလူပြည့်စေကွယ်နိုင်ရင်ကိုခံစားချက်ရှိတဲ့လူများတော့မျက်ရည်လေးသွားထွက်သွားမယ်နော်အဲ့ဒီမျက်ရည်ဒီပရိသတ်ရေဒေါသတော့ကမျက်ရည်မဟုတ်ပီတိမျက်ရည်ပီတိရှင်းတာနော်ဟောငါအမေကိုပြုစုလိုက်ရတယ်ငါကံကောင်းပါပြီရဲ့ငါအမေပြီးပြီးတော့ငါကုသိုလ်တွေရလိုက်ပါပြီရဲ့အမေရှိတဲ့လူတွေကတော့အမေနဲ့မတည့်တဲ့လူတွေကတော့ဒီတရားကျိုက်မှာမဟုတ်ဘူးနော်ကျိုက်ဖို့မကျိုက်ဖို့လိုရင်းမဟုတ်ဘူးတတိထားဖို့ဘုန်းကြီးပြောနေတာနော်မှားနေရင်ပရိသတ်ကြီးပြင်ဖို့ဝန်မလေးလိုက်ပါနဲ့ဘုန်းကြီးတို့ညီငယ်ညီမငယ်တူတူမအရွယ်ရအားလုံးပဲနော်အတူနေအမေရှိကြအောင်မယ်အခမ်းမတဲ့တော်များရှိခဲ့ရင်ပရိသတ်ကြီးအချိန်မလွန်သေးဘူးမိတော့မှသွားပြီးသင်ကြအမေပြောပြီးသုံးပြီးဒါကိုခွင့်လွတ်ပါမေးအမေဟိုမရတဲ့လို့တော့မလို့အဲ့ကြမှာခွင့်တော်တော့လကားပေါ့မရဘူးနော်ကြည့်စင်မှာခြေဗမိုးပေါ်မှာမျက်နှာအပ်ပြီးတော့ခွန့်လွန်ပါလို့ဥတုံကြီးချတောင်းမှန်တော့အမေလို့သူကကြော်လေးသတ်ပြီးခွန့်လွန်ပါဤလို့ဆိုမှရတယ်ဟုတ်လားဘဝနဲ့ပေးဆိုင်ရမယ်ကံပိုင်းလေးကိုခွန်ကြီးတို့ပရိသတ်ကြီးမလုံးနဲ့ပြီးတော့သူတို့ကရှိကြသေးတယ်အမေတွေကသူတို့သားသမီးပြောမရဘူးဆိုရင်ဒီတရားကြိုက်ပေါ့ဟုတ်လားကြိုက်မှာပေါ့သူကသူ့ပဲဆွဲတာကိုသူလည်းပြည့်စီတယ်သားချင်းရှိလဲဆိုတော့သူသားသမီးဆိုရင်လည်းသူနဲ့လုံးသွင်းနေတာသူလည်းသူ့အမေပေါ်ထော်တော်ကန်းလာလှုပ်ခဲလို့တာအောင်းမေးတော့ရှိခဲ့တဲ့ဝတ်ကျွေးပရိသတ်ရင်မိတ်သာဆက်လိုက်တော့နော်ရှိတဲ့ကျွေးမိတ်သာဆက်ပြီးတော့ရှိခြင်းမဲ့ဟာဒီခွန်ကြီးတို့ပရိသတ်ငါဘယ်လိုထိတ်မလဲဘယ်လိုတိတ်မလဲဘယ်လိုကြောင်မလဲပြီးတော့ကြံတဲ့သားသမီးတွေကလည်းဒီဝတ်ကျွေးငါတော့အတင်မခံဘူးပဲဆိုကိုယ့်ကိုယ်ကိုသတိထားပြီးတော့မှားရင်လည်းပြင်းနဲ့အဲ့ဒါသူတော်စင်ပဲပရိသတ်မာရင်ပြင်းချင်းသည်သုတော်ပါဗျာသုတော်စင်ပါပဲတဲ့အမားကိုသိပြီးတော့အေးအတိတ်ရဲ့ကြောင့်လည်းကြီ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 းချင်းသည်လည်းပညာရှိပါပဲသုတော်စင်ပညာရှိတွေဖြစ်အောင်ကြိုးစားကြပါလို့ကိသာဂေါရမီဝတ္ထုကိုကံပိုက်ဆိုင်ရာထုတ်ပြ၏ဣမာရဝေနိကုံကဗ္ဗအပိသတိတဲ့တရားသိရအောင်ဆိုလိုက်ကြသရဝါခသိတရားကိအင်းငိမ့်ချမ်းသာရှိပါစေသုံးကောင်းသရဝါခသိတရားကိအင်းငိမ့်ချမ်းသာရှိပါစေသရဝါခသိတရားကိအင်းငိမ့်ချမ်းသာရှိပါစေသရဝါခသိတရားကိပါပါလေသာဓုစေတပိုင်သွားလိုက်သဲရှိကျမ်းမာသေယံกว่าသာသနာပြုနိုင်ကြပါစေသုံးကသဲရှိကျမ်းမာသေယံกว่าသာသနာပြုနိုင်
ညဝိမေတ္တာပို့ရအောင်ထိုးလိုက်ဤသောပြုရာညကုံညဤသဖို့ပါကဘုသာမြတ်သောယေရှုကြီးမှာမိဘနှစ်ပါးဘုရားသမားယေရှုရှင်များအစာထား၍ကျမ်းစာရေးခမ်းမြတ်ပါစေ။